နိုင်မဲစိုရီကိုအပင်းနာစင်နေကြတဲ့ပြည်သက်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှတင်ဆက်ပေးတော့မှာတော့စာရေးသူအောင်မိတ်သားရေးသားထားတဲ့တင်းချိုင်းတစီမိစာကဝေးဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးတော့မှာပါ။ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့နိုင်မဲစိုရီ channel ကနေအခုလိုဖြစ်ရစံကျခင်ဗျာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ။ဗီဒီယိုတစ်တင်တယ်မှာသိရှိရဖို့အတွက်လည်းဘေးနားက notification link ကိုနှိပ်ထားပေးပါအောင်ဗျာ။ဒနုပြုံမျိုးစုံမှာရှိတဲ့ရွှေရုံပြတင်ချိုင်းအဝင်ဝါကတာကုန်းကြီးပေါ်မှာတော့လူငယ်၃ယောက်ရှက်နေပါလေ။ကိုမင်းနိုင်စိုးဆန်လင်းတို့၃ယောက်ကကိုမင်းကအသောဖြူဖြူနိုင်စိုးကအသက်လက်လက်ဆန်လင်းကအသားညွညွနဲ့အသက်စိတ်ဝိညာဉ်ရှိတဲ့လူငယ်တွေဖြစ်ပြီးတော့၃ယောက်လုံးက ID kit လူငယ်တွေလိုကွန်ပျူတာ၊ဂိမ်းဒါတွေကိုသိပ်ပြီးတော့စိတ်မဝင်စားပဲသိပ္ပံပညာထက်ဝိစာပညာရက်တွေကိုလိုက်စားရတာပို့ပြီးတော့ဝါသနာထုံကြပါလေ။ဒီထဲမှာတော့နိုင်စိုးကအကြွားတက်ပါလေ။ငါကတော့အထက်ကိုင်းတစ်ကိုင်းဝင်ထားတာအတော်ဟုတ်နေပြီကွအစင်စက်ဖို့ကျင့်စဉ်တခုကြံသေးတယ်အဲ့ဒါဒီတင်းချိုင်းမှာပရိစိတ်ပြီးတော့တမာတိထူထောင်ရမှာကွဘာအနောက်ရှက်အဖြက်စီးပဲလာလာမမှုပဲနဲ့ဓာရီကိုကြော်လာနိုင်ရင်ငါဆရာဖြစ်ပြီကွဆန်လင်းကလည်းမတောက်တစ်ခေါက်တက်သူပြီးပြီးတော့ဟုတ်မှလည်းလှုပ်ပါကွာမင်းအစင်ကတင်းချိုင်းဆောင်တွေကိုချုပ်နိုင်ထိနိုင်လို့လားကွမဖဲဝါကူမပြောနဲ့သူ့ရဲ့လက်ထောက်ပေါက်ထူးပေါက်ပြားကိုပဲနိုင်လို့လားမင်းကမင်းခံစားသွားရလိမ့်မယ်နော်ငါ့ကိုအထင်သိရင်ဒီကွာပညာကိုတော့အထင်မသိနဲ့ကွာငါလက်တွေ့ကြည့်မြမယ်ဒီညလက်ဖက်ကြီးတောက်ပြီးတာနဲ့တင်းချိုင်းနဲ့ကဇရက်မှာတွားကြည့်မှာကွာမင်းတို့မယုံရင်လိုက်ကြည့်ကြကြည့်ကြတာပေါ့ကွာငါတို့ကဘေးကထိုင်ဆောင်ကြည့်နေရမှာလားဘေးမှာအဖော်ရှိမှာတော့ငါတို့လည်းထိုင်ရတာပေါ့ကွာဟဲ့အောင်နေမင်းတို့ကတင်းချိုင်းအပြင်မှာပဲစောင့်ရမှာတနာကြီးပဲကြာမှာကွာဒီတော့မှတင်းချိုင်းနဲ့ဝင်လာခဲ့ဒီညတကောင်မတိုင်ခင်ထိုင်ကြည့်မှာကွာငါတယောက်တည်းဇရက်ထဲမှာကြည့်မြမယ်ဘယ်နည်းထိုင်ပါလဲကွတပတ်ကွာညတိုင်း7နာရီခွဲကနေ12နာရီခွဲတိထိုင်ပါကိုမင်းဒီကောင်ဟုတ်ပါမလားလှုပ်ကြည့်ပါစေကွာအသေးငယ်လို့တော့မရဘူးနော်အသေးကိုလက်နဲ့လာတောက်ကြည့်လိုက်တောင်ငင်းတောင်ငင်းမြည်ပြီးသားဗျဆရာလုံးမဲ့ကောင်းပါဗျာတရေတစီမှမနိုင်ရင်ပညာတွေအကုန်ရှော်ပြလိုက်မယ်အေးလေဒါဆိုလဲဒီညပွဲစားပြီလေမင်းကိုမင်းတိတ်ပြီးတာဝန်ယူနိုင်နေမှာတော့ငါတို့ကလည်းအားပေးရမှာပေါ့သူတို့လက်ဖက်ရည်ဆိုင်ကထားတော့ကိုနာကြီးခွဲနေပါပြီ။လာလန်တိုင်းရွှေရောင်ပြဘုံကြီးချောင်းဘက်ကိုလမ်းလျှောက်ပြီးတော့လာခဲ့လိုက်ပါရဲ့။နာယီဝဲလောက်ကြတော့တင်ញိုင်ကုန်းရဲ့ရှိကိုရောက်လာပါရဲ့။တင်ញိုင်ကုန်းရဲ့အဝင်မှာတော့ညောင်မင်းကြီးတွေကအုပ်ဆိုင်ထားပြီးဂိုင်းတွေကမြေပြင်စီကိုငှိုက်ဆင်းကြနေပါရဲ့။အဝင်ဝါကအုပ်ကူတွေချားမှာတော့လူလေးရောက်ပြုံပြီးဝင်သွားလို့ရတဲ့မြေကျဉ်လန်လေးရှိပါရဲ့။ည7နာရီခွဲတဲ့အထိစကားတွေထိုင်ပြောရင်းနဲ့အားလုံးကစောင့်နေကြပါရဲ့။ဒီလိုနဲ့သူတို့တုံယောက်လည်းစက်တနာကြီးထိုးတာနဲ့တင်းချိုင်းနဲ့ကိုလှမ်းပြီးလာခဲ့လိုက်ပါတယ်။တုံယောက်အားရှိတယ်ဆိုပေမဲ့ကြောင်စိကလည်းကိုယ်စီရှိနေတာဆိုတော့ခက်လန်းလန်းရက်ွက်ထဲကဥလိုက်တဲ့ခွေးဥတန်ကလည်းပို့ပြီးတော့ကြောချမ်းချင်စရာကောင်းနေပါရဲ့။ဒီလိုနဲ့ဇရက်ထဲမှာဖျောင်းနိုင်ထုံလိုက်ပြီးအမွှေးတိုင်ထုံပြီးတော့မြေတန်းတန်းမှာတင်းသာဆက်ကူကိုဖြန့်ခင်းလိုက်ပြီးတော့ဒီပေါ်မှာနိုင်စိုးကတက်ပြီးထိုင်လိုက်ပါတယ်။ဒါလို့ဆိုရပြီလား။အေးမင်းတို့သွားတော့ကွာ။တနာကြီးပြင်းမှငါ့ကိုလာခေါ်ကြ။ကိုမင်းနဲ့ဆန်လင်းတို့လည်းထွက်သွားပြီးတော့တမင်လေပြန်လှည့်ကြည့်လိုက်တော့နိုင်စိုးတယောက်ကပတိစပြီးစိတ်နေပါပြီ။ကိုမင်းတို့လည်းတင်းချိုင်းပြင်ကိုရောက်တော့တာကုန်းပေါ်မှာလမ်းလျှောက်နေကြပါရဲ့။တနာရီပြည့်ကနေ10မိနစ်လောက်အလိုမှာတော့တင်းချိုင်းဘက်ကိုလမ်းလျှောက်ပြီးပြန်လာခဲ့လိုက်ပါရဲ့။တင်းချိုင်းရောက်တော့12နာရီခွဲတိတိဖြစ်နေပါပြီ။တင်းချိုင်းထဲကိုဝင်လာလိုက်တော့အထင်မပြတ်နေနိုင်တဲ့နိုင်စိုးကိုတွေ့လိုက်ပြီးဆန်မင်းတယောက်ကလေးစားသွားပါရဲ့။ဟာလေးစားတယ်ကွာတကယ်ထိုင်ရတာပဲဟာ။အေးကွာထိုင်လို့ကောင်းလိုက်တာ။မင်းတို့ပြန်လာတာစောနေတယ်လို့ပဲကွ။အမှန်ဆိုနောက်ထပ်나이ဘွဲလောက်မှရောက်တင်တာ။ဒီတိုင်းဆက်ကျင်လို့တပတ်ပြည့်ရင်တော့ငါဆရာဖြစ်ပြီကွ။နောက်နေ့တနာရီခွဲကြီးထိုင်မယ်ကွ။အချိန်တိုးနိုင်နေလေပို့ပြီးတော့အကျိုးရှိနေလေပဲကွ။ငါဆရာဖြစ်ရင်မင်းတို့နှစ်ယောက်ကငါရဲ့လက်ရင်တပည့်တွေပေါ့ကွ။ဟမ်?ငါတို့ကဘာလို့နေရင်ထိုင်နေမင်းတပည့်ဖြစ်ရတာတော့။တယောက်နေမင်းတို့မခံကြည့်မခံတာဖြစ်မနေနဲ့ကွ။အဲ့ဒါမနာလိုတာလို့ခေါ်တယ်။မင်းတို့ငါ့လိုထိုင်ရဲလို့လား။နှစ်ယောက်သားညင်ပြီးတော့တင်းချိုင်းတွေကပြန်ပြီးထွက်လာပါတယ်။ဘေးကလိုက်လာတဲ့နိုင်စိုးကတော့ဟောင်းပွားဟောင်းပွားနဲ့သူ့ခိုင်းရဲ့ပညာစွမ်းတွေကိုအမခန့်ချီးမွမ်းခံဖွင့်နေပါတယ်။နောက်နေ့ညမှာတော့နိုင်စိုးတယောက်ကဘေးပေါင်းဖော်တွေကြားမှာသူ့ဘလောက်တော်တဲ့အကြောင်းတင်းချိုင်းတွေမှာထိုင်ရဲ့အကြောင်းတွေကိုတော့အပေါင်းအရင်တန်တန်နဲ့ကြွားနေပါတယ်။ဒီလိုနဲ့ကိုနိုင်ကျော်လောက်တော့သုံးယောက်သားတင်းချိုင်းဘက်ကိုရှောက်သွားပြန်ပါတယ်။တင်းချိုင်းတွေဝင်ပြီးမနေ့ကလိုပြင်ဆင်ပြီးတော့နိုင်စိုးတယောက်ကတကယ့်ဆရာကြီးရဲ့ idea နဲ့ထိုင်နေပါတယ်။ပြီးတော့တနာရီခွဲမှလောက်ခေါ်ဖို့လေပြောလိုက်ပါတယ်တော်တော်လေးကျေတဲ့ကောင်အပူကြွားလုံးနေပါကွာမုန်းစရာပဲအဲ့ဒါအရေးမကြီးဘူးကွာငါတို့ကြွေးရတော့မယ်ထင်တယ်ကိုမင်းမကြွေးရပါဘူးကွာ
မင်းဒီကောင်ဒီညခံနိုင်မခံနိုင်စောင့်ကြည့်ပါဦးကိုမင်းကပြောပြီးတော့အုတ်ကိုတစ်ခုကိုသွားပြီးတော့ဒူးနဲ့တိုက်ပြီးတော့ကဲပေါက်ဒူးနဲ့ပေါက်ပြားရီငါတို့တငယ်ချင်းမှန်တက်နေတယ်ကွမှန်ကြတော့ဆုံးမလိုက်စမ်းပါအသေးတော့မလုံးနဲ့နော်ပင်ကိုတိုင်းရှိပါစေကိုမင်းဒီကောင်ကိုတင်းချင်းစောင့်တွေကဆုံးမနိုင်မှာမလားဒီကောင်မှာပညာခံနေရှိနေတော့ထိန်းချုပ်နိုင်တဲ့ပုံပဲဗျမပူပါနဲ့နိုင်ဆိုးရထိန်းချုပ်နိုင်တဲ့အစွမ်းတဲ့ပုံမြင့်တဲ့အစွမ်းကိုအဆောင်တွေစီမှာငါအနှင်းထားပါတယ်ကွစောင့်ကြည့်နေစမ်းပါငါတို့ပြန်ရင်လေကိုမင်းဟာဒီကောင်ဒီလောက်စွမ်းနေသူ့ဘာသာသူပြန်လာလိုက်ပဲဟာအဲ့လိုပြစ်သွားလို့လည်းမဖြစ်သေးဘူးကွတငယ်ချင်းကောင်စိတ်နဲ့ထားစမ်းပါဒီကောင်ကသူ့လက်ကြိုင်မညာဘူးလေအပီကိုအနှွာခံရတာလေအေးပါကွသူ့ဘာသာအမြင်မှန်ရပြီနောင်နာရသွားပါလိမ့်မယ်မလို့စမ်းပါနဲ့ကွအဲ့ဒီလိုနဲ့တနားရီထိုးကနေမှတော့တញ្ញိုင်းဘက်ထဲကိုလမ်းလျှောက်ပြီးပြန်လာကြပါတယ်ဒီကောင်မှပဲအုံငနဲ့တန်ကြီးကိုကြားလိုက်တာကြောင့်စလင်အုံးနဲ့တန်ကြီးကြားလိုက်တယ်ကွာတင်းချင်းတွေကပဲနိုင်ဆိုးတစ်ခုခုဖြစ်ပြီလားမသိဘူးသွားကြည့်အောင်မကြားပါဘူးကိုမင်းကနားကြားလွဲတာဖြစ်ပါလိမ့်မယ်ဟောကြားလားဟာဟုတ်တယ်ဗျတင်းချင်းတွေကပဲလာလာလာမြန်မြန်သွားကြည့်အောင်ဒါနဲ့တင်းချင်းတွေကိုသွားကြည့်လိုက်တော့ဒူးကောင်နှလုံးကို꿰ပြီးလက်နှစ်ဖက်နဲ့ကြည့်ကြည့်ပါအောင်တိုင်းဆိုပြီးတော့အသားတွေတဆက်ဆက်တုံနေတဲ့နိုင်ဆိုးကိုတွေးလိုက်ပါလေနိုင်ဆိုးနိုင်ဆိုးဟေးအောင်ဒေါ်ဘီဟေးဒေါ်ဘီဒေါ်ဘီငါစီကငါပြန်ရုပ်သိမ်းတယ်တော်လောက်ပြီဟေးဆန်းလေးမင်းဟိုဘက်ကမကွာငါဒီဘက်ကမမယ်ဒီထဲမှာကြာကြာမနေတင်ဘူးကွာဘလောက်တောင်ကြောက်သွားလဲမသိပါဘူးခြေထောက်တွေနဲ့လမ်းလည်းမလျှောက်နိုင်ဒေယုတ်တိုက်ဆွဲခေါ်သွားတဲ့အတိုင်ပါသွားပါတယ်ဆောင်းတွင်းကလာကြီးအေးချမ်းချိန်မှာတော့နိုင်ဆူရဲ့ခန္ဓာကိုယ်ကကြောက်ရွှေးစောကြီးတွေပြန်နေပြီးတော့ရွှေးတွေကလည်းတပေါက်ပေါက်ကျနေပါတယ်ရွှေးတွေတုပ်ပြီးတော့ငပြားတက်နေတဲ့လူလိုအတန်တွေကတုံအပ်ပြီးတော့ဟာပထမထိုင်နေတာအကောင်းမေကွာနောက်တော့မြေကြီးတွေကတင့်ငင်းတင့်ငင်းတုံသွားတာပြီးတော့စင်စင်ထက်ကြီးတဲ့အကောင်ကြီးကကွာခြေဆောင်ပြီးနေလိုက်တယ်လို့ပဲအနောက်ဖက်ဇေယအုတ်တိုင်းနောက်မှာခြေတံကရက်သွားတာကွာငါလဲမိုးပေါ်ကိုမောကြည့်လိုက်တော့ငါဘေးကိုပေါင်တရာလောက်တူကြီးနဲ့ထူချလိုက်တယ်လို့အုံငနဲ့အတန်ကြီးကွာပြီးတော့နေရံတွေတောင်တုံသွားတဲ့အတန်ကြီးကြားလိုက်တာကွာအေယာမလူကြီးကနဘေးမှာကက်ပြီးអော်လိုက်တယ်လို့ပဲဘာလို့နေတာလဲတော့ပြန်ရနေငါ့ကိုနိုင်ဆိုးလေဝမ်းနေပြီးတော့မျက်ရည်တွေကျပြီးရှိုက်ငုံနေပြန်ပါတယ်ဒါနဲ့ဝိုင်းဝန်းချုံမော့ပြီးအိမ်ကိုပြန်ပြီးပို့ပေးလိုက်ပါလေကိုမင်းကျွန်တော်တို့စလိုက်တာများသွားပြီလားမသိဘူးနော်ဒီကောင်တော်တော်ကိုကြောက်သွားတာအေးကွာလိပ်ပြလွှင့်သွားမတက်ပဲဆက်နေရင်လိပ်ပြလွှင့်တော့မှာကွာတော်သေးတာပေါ့ကွာဒီလောက်နဲ့ဒီကောင်နောင်နာရပြီဘဝင်မှန်ချတော့မှာပါကိုမင်းမအစွမ်းရှိတယ်ဆိုတာကျွန်တော်သိပါပြီဗျာဟိုဒီစွမ်းကိုဘဲကတင်ထားတာလေဗျတင်းချိုင်းနေကပရလောကသားတွေကိုတော့စီနိုင်နေဆိုတော့ပို့သေးသေးတော့မဟုတ်ဘူးနော်မင်းချင်လို့ပါကွာယတနာသုံးပါးကိုပူဇော်တဲ့တရဏဂုံကိုအားချိန်တိုင်းအာဂုံရွတ်ဖက်ပူဇော်နေတယ်ဆိုရင်မင်းအစွမ်းထက်လိမ့်မယ်ကွာမကောင်းတာတွေကိုစေယုံနေမဟုတ်ဘူးဖေရှားရှင်လင်းပြစ်နိုင်တယ်ကိုမင်းလည်းဆန်းလင်းကိုအိမ်ကိုပို့ပြီးတာနဲ့ရက်ွက်လန်လေးတိုင်းပြန်ပြီးလျှောက်လာလိုက်ပါတယ်ဒီခါမှပဲခွေးဥတန်တစ်ချက်ထွက်ပေါ်လာပြီးတော့လူတယောက်နဲ့မိမကြီးတယောက်ကခေါင်းတလားလိုဟာမျိုးကြီးကိုထမ်းပြီးလာလိုက်တော့ရုတ်တရက်လန်သွားပါတယ်ခေါင်းတလားထန်းတာတော့မဖဲဝါပဲရှိတဲ့ပြီးတိမဲလူရဲ့အင်းရှိမှချပေးတတ်ပါလေ။သူမကအနားကိုရောက်လာပြီးတော့တေချာကြည့်လိုက်တော့ရှုခိဘီရောအပေါ်ပိုင်းကိုထန်းလာတာပါ။နောက်မှလည်းလူတယောက်ပါလာပြီးတော့သူကဘီရိုရဲ့အောက်ပိုင်းကိုထန်းလာသူတယောက်ပါ။ကောင်းလေတင်မောစိတ်ကဘယ်နှမလဲ။ရှစ်တကွေးကျော်ပြီးတော့ခြေလမ်း50လောက်သွားရင်တော့တင်မောစိတ်ကိုရောက်ပြီဗျ။ဦးလေးတို့ကဘဲကလဲ။ဘီရိုလောက်ရောက်နေလူတွေပါကွယ်။တင်မောအစောဆိုင်မယ်ဆိုလို့အခုတည်းကကြိုးပြီးထွက်လာတာကွယ်။တင်မောစိတ်မှပဲမိမယ်လေ။ခုနကထန်းသွားတဲ့မိမနေကဦးလီနေကအတူတူပဲလားအေးလီကွာအဲ့ဒါကငါနမငါနမေကစံဖဲကြီးတာတီကြီးလို့လေခေါ်ကြတယ်ငါနမနမေကမဖဲဝါတဲ့အမလေးပြဆော်ဗျာကုမင်းတယောက်လှမ်းပြီးတော့အော်လိုက်မိပါတယ်ဟာဒါဆိုကုမင်းကိုချောက်လန့်လိုက်တာပေါ့ဘဲကလာကွာလူတွေပါကွာနမေတူနေတာတင်းညာဆောင်မဖဲဝါလည်းမဟုတ်ပါဘူးမတဲဝါလို့ပြောတာကိုငါကနားကြလွဲပြီးမဖဲဝါလို့ကြားလိုက်တာကွာဒီလိုနဲ့သူတို့လည်းစိုင်းမထိုင်နေတာ၈နာရီခွဲတော့ပါပြီ။နိုင်ဆိုးတယောက်ကတော့ရောက်မလာတော့ပါဘူး။ဒါနဲ့သူ့ရဲ့မိကိုတွေ့လိုက်တော့အနီနိုင်ဆိုးရောအိမ်မှာဖျားနေတယ်လေ။ကိုရီချစ်ချစ်တောက်ပူပြီးငန်းဖန်းတယ်လို့ခရောက်ကရန်းတွေပြောနေတယ်။သူ့အဖေရေမဲလေးတိုက်သိမ်းမှအိတ်သွားတော့တယ်။မင်းတို့ညကဘယ်ရင်တဝေထိုးပြီးဘာပေါက်ကြရတွေလုတ်ခဲကြတာလဲ။နှစ်ယောက်သားခေါင်းတွင်တွင်ခါလိုက်ပါတယ်။အနီစောကတော့မျက်စောင်းတစ်ချက်ထိုးပြီးဈေးထဲကိုဝင်တော့ပါတယ်။သူတို့နှစ်ယောက်လည်းနိုင်ဆိုးတို့အိမ်ကိုစပိန်နဲ့အမြန်လာခဲ့လိုက်ပါတယ်
နိုင်စိုးတို့ရဲ့အိမ်မှာတော့တောက်တွေခေါအုံတွေခံပြီးပျောကကူနေတဲ့လူတယောက်ကိုတွေ့လိုက်ပါတယ်။နိုင်စိုးကငုတ်တုတ်ကြီးထိုင်ပြီးတော့ကုမဲ့လူကိုမော့ပြီးကြည့်နေပါတယ်။နိုင်စိုးရဲ့အဖေကဟဲ့အောင်လေဝင်ထိုင်လေကွာ။မင်းတို့တငယ်ချင်းတော့အပမီခံရပြီနဲ့တူတယ်ကွာ။အဲဒါကြောင့်ဟော်ဒီဆရာကိုခေါ်ပြီးကုနေရတာ။ဒေငါဆရာအမိတ်ငါရဲ့ဆရာကြီးတွေရဲ့အမိတ်အဲ့ဒီဆရာကြီးတွေရဲ့အမိတ်ရအခုလူနာမှာဝင်ပူးနေတဲ့ကောင်ငါဖဏောင်းပေါက်တာနဲ့ကျုံပြပြီးရောက်လာစေဟဲ့ရောက်လို့ပြောနေတယ်လေကွာရောက်ပါဆိုနေမှဘာလဲကွာငါကိုပညာဆန်းနေတာလားနင်တို့လောက်တော့တနာနေနော်မလုတ်ချင်လို့ကြည်နေတာကိုအကောင်းအောင်မနေတယ်ငါလုတ်ရင်ရှုပ်ကုန်မယ်ခဲ့ကွာဟုတ်ဆရာဘာလဲဦးမျိုးနိုင်ရပြောပါဆရာဖဏောင်းနဲ့ကြီးရောက်ကလေးကပေါက်နေတာဘာမှလည်းထူးမလာဘူးအမွေရထားတဲ့ကျုပ်ရင်ကြီးကကျန်းတွေကတိတ်ပြီးမခိုင်ဘူးဗျဒီလိုလားရတယ်လေကျုပ်ဟောကမ်းမှာကူပေးမယ်ကြော်ပွဲပြင်များတရာချင်းငွေထိုးပြီးကြော်ပွဲက9000တရာချီးက3000များဟာများလာကြည်လားဗျဒါလျှော်စင်းနဲ့လှုပ်ပြီးထားတာဗျဟေးငါမေးတာဖြေစမ်းနေမတူလေနိုင်စိုးလိပ်ပြာရှင်ကိုမေးတာမဟုတ်ဘူးဟဲ့ဝင်ပူးကက်နေတဲ့နင်းကိုမေးနေတာငါကိုစိတ်တူအောင်မလှုပ်နဲ့တော့ငါကတိတ်ပြီးစိတ်ရှိတာမဟုတ်ဘူးနင်းကရောဘသူလဲအမပရလောကသားကောင်းကများငါကိုလာပြီးမေးနေသေးတယ်နင်းကဘဝချနေတဲ့ကောင်နေမတူလဲပြောစမ်းကျော်ဟင်းဟာရုပ်ရှင်မင်းသားကြီးကျော်ဟင်းလားသူတည်တယ်လို့လည်းမကြဘူးသေးပါဘူးနိုင်စိုးကိုကြည့်တဲ့ကကိုမင်းတို့ကသဘောပေါက်သွားပါတယ်နိုင်စိုးတယောက်ကပူးချင်အောင်စောင့်နေတာပါကိုတိုင်ကလည်းအထက်ကိုင်းအဆင့်ပညာတွေကိုပယောဂကုတာတွေကိုနားလည်နေတော့ဆရာမီးသမျှတွေကိုပေါက်ကြရဖြည့်ပြီးတော့ဆရာဟင်းမျက်လိုင်ထခုံပြီးတော့တောင်းကျဲနေပါတယ်နိုင်စိုးကလည်းဆရာဟင်းမျက်လိုင်ရဲ့ပစိုးကိုစောင့်ဆွဲပစ်လိုက်ပါတယ်ဒါနဲ့နိုင်စိုးကိုကျိန်လုံးနဲ့ရိုက်တော့နိုင်စိုးကဆွဲလို့လိုက်ပြီးဟိမ့်မြက်လိုင်းကိုတခါကျိန်လုံးနဲ့ရိုက်လိုက်ပြန်ပါလေဒီခါမှသူလည်းပစိုးမနိုင်ပေါ်ဝါမနိုင်နဲ့ထွက်ပြေးသွားပါလေဒီခါမှနိုင်စိုးကသူ့အဖေကိုအဖေတာဟာကောင်းပါလေအဖေကဘေးဆရာနဲ့မှမပြနေတော့ဒါငိုင်းနေတာကမုံမိုးပြက်နေလို့ဗျဒါမုံမိုးတလားစားလို့လိုချင်နေဗျာဩဒါများကွာစောစောကပြောပြီးရောအဖေကပြေးမှာပေါ့မင်းမေစီမှာတောင်းနေကွာနိုင်စိုးတယောက်ရှာကြီးတလေထွက်ပြီးမြေဖြူကြီးလန်သွားပါတယ်။သူ့ရဲ့မိကကက်စီနေကလေးတွေကိုမုံမိုးပေးတာမဟုတ်ပါဘူး။နှစ်ချီကို၆သိဆေးပြလှုပ်ပြီးကျွေးတဲ့သူပါ။နိုင်စိုးတယောက်ကတော့ရည်လေမရငိုလေမရဖြစ်နေခန်းစားချက်ကြီးကတလေဖြစ်လို့ပါ။ကိုမင်းကျွန်တော်ဒုပီးတာပီးဆရာကြီးဖွားရဲ့သမီးလေးရင်မြကိုချစ်နေပြီဗျ။နိုင်စိုးကလည်းကွာကြာနခံမွေးတာတွားပြီးပြင်းထုတ်လိုက်စမ်းပါ။မင်းကဆရာကြီးဖွားရဲ့သမီးကိုမှတွားပြီးကြံရတယ်လို့ဆရာကြီးဘွားကဘာလဲဆိုတာမင်းလည်းသိတာပဲကွာသိတာဗောဗျသူကအောက်လန်းဆရာကြီးလို့နာမည်ကြီးနေတာလေဒုတ်ပြီးဓာပြီးစီတွေအာလာဘကစီပြီးထိုးထားတဲ့ဆရာကြီးလေဗျာကျွန်တော်ဘာလို့ရင်ကောင်းမလဲကိုမင်းဟာမင်းကငါ့ကိုဘာလို့ဆရာတင်နေတာလဲကွာကိုမင်းကပညာတိုင်ရှုထားတာပါဗျာဆရာကြီးကတော့ကိုမင်းကိုလာပြီးစိန်ခေါ်ရတာဒါနဲ့တဲ့အစင်လားဗျမင်းတို့ထင်တယ်တော့လဲငါကမတက်ပါဘူးကွာနင်းနေပါပါပါကွာဆရာကြီးဖွားကိုတော့တော်ယုံစရာမရှင်းနိုင်ပါဘူးဗျာကိုမင်းကရှင်းနိုင်နေဆိုတော့ကဲကဲကဲတော်ပါတော့နိုင်ဆိုးရမင်းကစွတ်မြောက်နေတာနဲ့ဆန်းလင်းကအဟုတ်ကြီးထင်နေုံမယ်နေပေါင်းကမင်းကအပြောကျန်တာလားတေချာလို့မလားအတီဘောကိုမင်းကလည်းစကားကိုအလွယ်မပြောနဲ့နော်မင်းနှမငါနှမကိုချင်းစာစီထားရမယ်ကွာအတီကျန်တာဆိုတော့ငါကူညီပါမယ်အေးရသွားပြီဆိုတော့မှမျက်နှလွဲခဲပြေလွှင့်ရင်တော့ငါလက်သေးနဲ့တွေ့မယ်နော်တတော်ကအတီကျန်တာပါကိုမင်းကဟိုရင်မြလေးကိုလေတာမမက်မရမမက်ပေါင်းပြီးတော့ကျူးမြေကြလှုပ်ကြီးမှာပါအေးလူမာဂရိမင်းမတစ်စားတယ်နော်လုံးဝစိတ်ချပါဗျာလုံးဝဂရိတီးစေရမယ်ဒီလိုနဲ့သူတို့လည်းဆက်ပြီးဆွေးနွေးလိုက်တာလက်ဖက်ရည်ဆိုင်ပေးမှာပဲအင်ကိုပြန်လာပြစ်လိုက်ပါတယ်ဆရာအိုကြီးဆရာအိုကြီးဟေးဘသူတွေလဲကွာငါအိမ်ရှိကလာပြီးခေါ်နေတာတဲအိမ်လေးထဲမှာတော့အသက်50နီးပါးအရက်ပူပြက်ပြက်နဲ့ငကြီးချောက်ပြုံးတယ်လို့မျက်နှာပေါင်းနဲ့လူနန်စိုးကအပြင်ကိုထွက်လာပြီးတော့โอเคဆိုတဲ့သူပါသူလူကြီးလှုပ်ရတော့ကလက်စားပြီးမရေငယ်ထားပြီးတော့ထင်းတိုင်းကျဲခဲ့တာကြောင့်အလုပ်ပြုတ်ထားသူပါအလုပ်ကမေမေရရမရှိသူ့ရဲ့အဖေအသက်80ကျော်ဆရာဖွားကြီးလို့လဲပယောဂကုဆရာလဲလှုပ်လိုက်ခြင်းပါလေမတောက်တစ်ခေါက်မျက်စိစွန်းတာငါးရိုးမြက်တာခြေဖွားကွဲတာနားထဲကိုပိုးကောင်ဝင်တာလောက်ကိုတော့မမ်းမုတ်ကူရင်နဲ့သူ့ကိုယ်သူဆရာလို့ထင်နေတဲ့သူပါဆရာโอเคဟိုကျွန်တော်တငငချင်းကပယောဂဝင်ပြီးကက်နေလို့ဗျအဲ့ဒါလေးကူပေးပါဗျာစမင်းကတရုတ်လိုကာရဝပြူရင်နဲ့တောင်းပန်လိုက်တော့အိုကြီးကဘဝင်ခွေသွားပါတယ်။ငါဖေမရှိဘူးကွာ
ခရီးထွက်သွားနေတယ်။ဆရာကြီးဘွားမလိုပါဘူးဗျာ။ဆရာအိုကြီးကပို့ပြီးတော့အစွမ်းထက်နေတာပဲ။အဖေတဲ့သားကလက်ဆောင်ထက်ဆိုးသလိုပေါ့ဗျာ။အာဒီလိုလားကွာ။ကဲဒါဆိုလေအိမ်မော်တက်ကြကွာဆက်နေကြတာပေါ့။တင်းအိမ်မော်ကိုခေါ်လိုက်တော့ဖျားစင်ကတော့အမေကမတ်တာအယောင်ပြဖြစ်ပြီးအောက်မှာတော့ဘာပုံတွေလဲမသိပါဘူး။ညိုမိုင်းမိုင်းညှစ်ထက်ထက်ပုံနေနေယောက်ျားမိန်းမပူပြီးတံမာတာပြုတ်နေတဲ့ပုံတွေလည်းထုလုပ်ထားပါတယ်။ရုပ်စိုးပုံတွေလည်းရှိပြီးတော့အဝဲနဲ့နဲ့အုပ်ထားပါတယ်။အယိုးကောင်တစ်ခုပေါ်မှာဖျောင်းနိုင်ထွန်းထားပြီးသူတို့ကအောက်ဆူလာတွေပေါ်သားမှဆိုတာကြောင့်လိုက်ကာအကွယ်နဲ့ပဲမီထွန်းထားပါတယ်။ရှင်မြလေးကတော့ဖအေးတွေအကူတွေနဲ့အတူမနေပဲအနေလဲအေးစေးတတ်ပါတယ်။စကားပြောကမပွင့်တပွင့်ရပုံးသီးလေးလိုအိမ်ထဲမှာပဲနေတတ်ပါတယ်။ရက်ွက်ထဲကအတင်းဆွဲခုံမှာပဲအလူပွဲကုန်းနောင်ကိုင်းပန်းနောင်ကိုင်းမင်္ဂလာပွဲကမင်္ဂလာပန်းကျေသူတို့သမီးရန်လုပ်ပြီးတတ်ပါတယ်။ရှင်မြလေးကိုချစ်ကြိုက်တဲ့သူပေါ်ပြီမေသူ့ရဲ့ဖေကြီးကိုလှမ်းပြီးတော့အားလုံးကရှောင်ကြပါတယ်။အိုကေကတော့ပါဇက်ကဘာတွေမမုံနေလဲမသိပါဘူး။ရှေ့မှာငေါင်းတောင်းတောင်းထိုင်နေတဲ့နိုင်ဆိုးကိုခေါင်းပုတ်လိုက်ရင်မက်ဖိလိုက်လုံနေပါတယ်။ဆန်လင်းတယောက်ကလက်ဖက်ရည်ဆိုင်ကိုရောက်တာနဲ့ပောက်ကွေးနေပါတယ်။သူ့ဝိတ်ကတ်ထဲကိုအမျက်တနိုးထည့်ထားတဲ့တာရော့ကတ်ကိုလည်းအမိုက်ပုံစီကိုလွှင့်ပြလိုက်ပါတယ်။ဟေးအောင်မင်းဘာလုပ်တာလဲဟာ။မလိုတော့လို့လွှင့်ပြတာလေ။အလကားပဲဗျာ။တာတော့ပဲလင်းလဲတလွဲပဲမင်းကွာမမေးချင်နေကွာအဲ့ဒီလိုတော့မလုပ်သင့်ဘူးကွာပညာရဲ့တစ်ခုကိုမစော်ကားကောင်းဘူးကွာမတည်ဘူးဗျာဒီညနေကနန်းကိုအပိုင်းဆိုပြီးအချီကြီးတင်ပြီးထိုးလိုက်တာနေ့လယ်တုန်းကတော့2000ဘူးလောက်ရှားလိုက်တယ်ဗျာတာတော့နဲ့တွက်ပြီးထိုးတာကွက်တိပဲအပိုင်းမဲဆိုပြီးတော့2000ဘူးရောရှိတာပါအကုန်အော်ပြီးထိုးလိုက်တာအခုတလုံးမှမတူဘူးခွေးပါဖြစ်သွားပြီအိမ်မိုးဖို့သူ့ဝယ်ခိုင်းတာအကုန်ပလုံသွားပြီဗျာမင်းကလည်းကွာအမြဲတမ်းမှန်မယ်လို့တော့တာတော့ကပြောလို့လားကွာသူတို့ကိုတိတ်မေးလို့ရင်လေလောဘကြီးလို့ရင်တလွဲတွေဖြစ်တတ်တယ်ကွာမင်းကောမဟုတ်တာနေပါကုန်မင်းရာခေါင်းနှောက်ရတဲ့ထဲမင်းတားတော့ထုတ်ကိုသွားကောက်ကွာတန့်စင်ပြီးတော့အမွှေးနဲ့သာဖြန်းတောင်းမှန်မင်းရင်အတုံးလို့တဲ့သူရှိရင်တရုတ်တရေပြေးလိုက်ကွာတခြားညောင်းမင်းလို့ကောင်းတဲ့နေရာမှာသွားပြီးဆုံးလိုက်ကွာမင်းဒုက္ခရောက်လိမ့်မယ်နော်ဟာကုမင်းကလည်းလာပြီးတော့ခေါင်းစားနေပြန်ပြီဗျာတားတော့ကကတတ်မဲ့ပစ္စည်းတွေပါဗျာတောင်းမှန်ရအောင်ပါလားဟေးအောင်မင်းကလည်းတဲတော့ပညာရက်ဆိုတာအသက်ရှိလို့ပေါ်လာတာကွာအေးလေပြောမရတော့လဲမင်းသဘောပေါ့ကွာကဲနိုင်ဆိုမင်းတို့ကိစ္စဆက်ပြီးဆွေးနွေးကြမယ်ဒါနဲ့ကိုမင်းနဲ့နိုင်ဆိုကသူ့ရဲ့ကောင်မလေးအကြောင်းကိုဆွေးနွေးနေပြီးတော့သူတို့ပြောနေတာတွေကိုတော့ဆန်လင်ကစိတ်ဝင်စားနိုင်ပါဘူးလက်ဖက်ရည်တော့မတော့ပဲအိမ်ကိုပြန်သွားပါလေနောက်နေ့မနေ့ရောက်တော့တည်င်းတစ်ခုကြားလိုက်ပါလေဆန်လင်တယောက်ကသူ့ဖေလိုက်ရိုက်လို့ထွက်ပြေးတာတန်လုံးနဲ့မျက်လုံးတစ်ဖက်ချိမိပြီးတော့မျက်လုံးပြတ်သွားတယ်လို့ပြောပါလေဒါနဲ့နိုင်ဆိုစီကိုသွားလိုက်ပြီးတော့စင်းကိုနှစ်ယောက်သာအတူလာလိုက်ပါလေစီယုံကိုရောက်တော့ဆန်လင်းရဲ့အမိကတာမင်းတငယ်ချင်းကိုမင်းတို့ရောက်လာတယ်လीစကားပြောလိုက်ပါဦးအာကျွန်တော်မှားသွားပြီဗျာကိုမင်းစကားကိုနားမထောင်မိလို့ကျွန်တော်တဲတော့ကတွေကိုစော်ကားမိလိုက်တယ်ဗျာအဲ့လိုလေတေးတေးကြီးမတွက်ပါနဲ့ကွာဝေကျွေးရှိလို့ခင်ရချင်းရောက်တာပဲဖေယားတရားတန်ကမမိနဲ့ပေါ့ကွာပြီးတော့တဲတော့ကတွေကိုလည်းနည်းနည်းပါးပါးတောင်းပန်လိုက်ပေါ့မျိုးလုံးတစ်ဖက်ဆုံးတာဘဝဆုံးတာမဟုတ်ပါဘူးကွာကြောင်မျက်လုံးတွေပြန်ပြီးအစားထိုးလို့ရပါတယ်အားမငယ်ပါနဲ့ကွာဒီလိုနဲ့သူတို့လည်းလူနာမင်းမြန်ပြီးတော့ဆေးရုံကနေပြန်လာလိုက်ပါတယ်လမ်းမှာတော့ okay နဲ့အပေါင်းပေါ်၃-၄ယောက်ကအရက်မူးလာပြီးတော့လမ်းပေါ်မှာတိုင်းခွက်နေပြီးထွက်လာပါတယ်ရှင်မြရှင်ဒီနေ့ဘာတွေဝယ်ခဲ့တာလဲအစုံပဲရှင်စက်မလိုက်ပါနဲ့ရှင်မြကမကြိုက်လို့လားအကိုတိသွားရင်မလွယ်ဘူးမပူပါနဲ့ကွာမင်းကိုရဲ့မန်းဆွေကိုချိုးပြီးပါပြီကွာဘေးလူတွေမြင်ပြီးတမျိုးထင်ကုန်ပါမယ်။ဟွန်းပို့ပြီးတော့ကောင်းတာပေါ့။မကောင်းဘူး။အဖေပြန်ရောက်လို့တိုင်။အဖေကချုပ်ကိုတတ်မှာ။အော်အဖေစီတော့လေကိုနိုင်စီကိုပြေးခဲ့ပေါ့။ပြန်မာတော့ရှင်တောင်းပန်ပါလေ။အိမ်ထိလိုက်ဖို့မှာပဲ။နားဖောက်ပြီးသားဖြစ်သွားတာပေါ့လို့။ရှင်ပြောရခက်လိုက်တာနော်။မခက်စေချင်ဘူးဆိုရင်တော့ကိုကိုချစ်တယ်လို့ပြောလိုက်ပါ။တကယ်ပါရှင်လို့ပြောရဲပါဘူး။ဟွန်းမပြောရင်တော့မပြန်ဘူးနော်လိုက်မှာပဲ။တောက်တိကြီးကြာနေရပဲ။ကဲပါရှင်အဖြစ်ပေးလိုက်မယ်ရှင့်ကိုချစ်တယ်ဒါပဲပြန်တော့တကယ်နော်ကြောက်လို့ပြောတာမဟုတ်ဘူးနော်အိုးဘလို့လူလဲမဟုတ်ပါဘူးဆူမဝမ်းသာလိုက်တာကွာဒီညာကိုလာတွေ့မယ်နော်ဆက်ဆက်ဆောင်နေနော်အိုးမလာနဲ့မလာနဲ့ဟွန်းချစ်သူရှိရလာတာပဲဘယ်သူမှမသိအောင်လာမှာပေါ့အကူရှိတယ်ရှိရှိပေါ့ကွာချစ်သူဖြစ်နေရင် तू ဖြစ်လို့မရတော့ဘူးလေပိုပြက်ကုန်ပါအဖေရောက်လာလို့ဒီအကြောင်းသိရင်တက်ပါဒါပဲမဟုတ်လားမတက်စီရပါဘူးကွာကိုနိုင်အာမခံပါလေအာကိုးစီချင်းအာကိုးပါမေခုတော့အတစ်မရဲပါနဲ့အောင်ချင်းထွေးပါပဲကွာနော်စူကြီးပဲနော်စိတ်ညစ်လာပြီမင်းကြီးနဲ့တော့ဟိုအချစ်တဲ့เจ้าနေပဲအမြဲတွေး
กูพยายามเนาะเด็ดดาเด็ดดาอืมนายสุดเดียวก็รอเปียวมันเดียวไปมีคงว่าบีเปลี่ยนอะไรไปชิมยาก็รอจีกันต้องมองมีลงเนี่ยเป็นวิญญาณของยูไซบีจีไรไปที่ข้ามารอทุกเรื่องมาสั่งงานลูเร่แล้วมีจีด่าเลยมีตัวอะไรไปตู้พี่เปลี่ยนอะไรแต่ละยี่เนาะอารมณ์กับพี่ตานาจะตัวมาบ้านายสุดเนี่ยตู้ก็ย่อทบทุบามลาลุเสนาเย่เนี่ยตู้เล่หมดตัวไปที่ลูเนี่ยย่าเสนาเย่ที่บีไปชิมมารอนายสุก็ลงเงินสาบไปกูไม่งูเลยพอโคลาบาร์เลยไม่เว้นลูกพี่บ้ามลากว่าฮ่าพี่ด่าบ่เปล่าเก๋พี่ยังเลี้ยงเว้นกว่างานที่ก้าสาวนี่ไหมทีเดียวเนี่ยเลี้ยงพี่พี่จริงเอามาขนาดเราสาวนี่ถูกมาไปมองเงินเนี่ยพี่ตัวบาร์เลยนายสุก็เช่นนี้กูคุยดูบ่ตาตาบ่กันนี่เว้นชาตัวบาร์เลยงานวันนี้เราจะรอแต่เสียตรงวิโรเปียมีทัวร์ลาบาร์เลยเฮียบ้าพี่ด่าเลยกว่าเบิกลูกจีเลยมันตีหูเปล่าเยี่ยกันเลยชอบไปจ่อเล่าเลยกระหงใจจริงเนี่ยอนาคตก็ได้จีจานี่ละเว้ยไอ้เนี่ยมาเล่ไปพี่ชาวตัวนี่ละเปล่าชาวข้าตู้มีอะไรชาวนี่ละนี่มาบ่เปล่าที่เช่นนี้กูเล่าเที่ยวมาเลยเที่ยวจีเนี่ยเปล่าฮ่าจันโอเทนโอมาคงสัวไปพี่เล่ไม่เปล่าอุบามวิชาเนี่ยคงพี่เล่ไม่เปล่าเขาเชื่อมาเลยเขามาบ่ไม่ละไม่สุราตีโลลูกท้าจีกูจูบีโลงาท่าละนี่มาบ่ถ้าสุเสียไม่ตัวจีบละงาเสียเดียวพี่นี่โลตู้มีอะไรเนี่ยคงไม่ละมาคงไม่ละที่เราไม่ห่วงอ่ะที่เลสุไปเลยไม่กว่าอธิกรณ์ยี่กุมีเลสุเนี่ยปูบิโรและงาจังทำยาเลยอธิกรณ์ยี่ไม่น่ามาจ้าจามนี่นายมุกว่าตอนนี้นายสุเลยเลสุกูทำเวปิโรเชมาว่ากูเปียมีเจ้าลาบาร์เองไอเนี่ยมาโอมีกาอมองชาราลาบาร์อาลงอ่ะเตซีนี่มีโอเกี่ยห่าวแตงอ่ะเตชะเตชะทัลลาบาร์เองนายสุเลยเชมวินเนี่ยกูเจ้าด่านเนี่ยจะถึงนี่กาพิงเนี่ยทัลลาบาร์เองชีกูสะดุโรอกรณ์ยี่กูสาบิโรตุเลยบาบีအကောင်ကြီးကအင်ကိုလှည့်ပဲ့ပြီးတော့မလျှောက်တော့ပါဘူး။နိုင်စိုးစီကိုပဲတန်တန်ကြီးလျှောက်ပြီးတော့ဝင်လာတာပါ။နိုင်စိုးလည်းလှက်ပြီးတော့လက်ကပါသေးတယ်။ကောင်ကြီးကတော့ဆက်လျှောက်လာမြဲပဲဖြစ်နေပါရဲ့။အကောင်ကြီးရဲ့ပြင်တာကရေတကောင်ပုံလိုရှည်မျောသွားလိုက်၊ပိန်လိန်သွားလိုက်ပြီးတော့ဖောင်းကားလာလိုက်နဲ့နိုင်စိုးလည်းကြောက်စိတ်တွေကြီးလာပြီးတော့အမြင်တွေကထွေပြားသွားပါရဲ့။အဲ့ဒါနဲ့လက်စုပ်ကိုမြင်မြန်ပုတ်လိုက်ပြီးလက်တွေကိုထောင်ပြလိုက်တော့အကောင်ကြီးကမရှိတော့ပါဘူး။ဒါနဲ့သူလည်းတိုင်ကြီးကွယ်မှာကွယ်လိုက်ပြီးတော့ဟိုကြည့်တကြည့်လုံနေပြီးတော့အတန်တူတူလေးနဲ့သူ့ချစ်သူကိုခုံမဲလှုပ်လိုက်တော့တောက်ခေါက်တန်တစ်ချက်ကိုသူကြားလိုက်ပါတယ်။ဘယ်နှကခုံနေမှလဲသူမသိပါဘူး။ရှင်မရှင်မထက်ပြီးကြားရပြန်ပါလေ။ခေါင်းမော်ကကြားရတယ်လို့ပါ။ဒါပေမဲ့မော့ကြည့်လိုက်တော့လည်းဘာမှမရှိပါဘူး။ရှင်မရှင်မကြီးအဲဒီခါမှာတော့တပြင်းချတန်ကြီးကိုလည်းကြားလိုက်ပါတယ်။အထက်ကရှင်မစီကတော့ဘလို့မှထူးတန်မကြားပါဘူး။ဒါနဲ့ထက်ပြီးခုံမဲလှုပ်လိုက်တော့ခွေးနဲ့ကြီးကရှာနေကြီးကိုတန်လန်ကြနေပြီးအဆွဲကြီးတွေဖြဲပြီးတော့သူ့ကိုကြိုက်ဖို့မန်ဖီနေပါလေ။ဒါနဲ့နိုင်ဆိုလေလက်ဖြောက်တန်တူတူလေးနဲ့လေကလေးကိုရှုံလိုက်ပြီးတော့ခွေးနဲ့ကြီးကိုချော်မော်ကြည့်ပါလေ။ဒီခါမှာခွေးနဲ့ကြီးကထိုးဟောင်းလိုက်ပြီးတော့နောက်ပြန်ဆုပ်လိုက်ပြီးနိုင်ဆိုစီကိုပြေးခုံကြိုက်ဖို့တာဆူလိုက်ပါလေ။ဒါနဲ့သူလေအိမ်လေးကနေဝယုံတုံးကပြေးအထွက်မှာတော့အိုကေးကလှန့်နှိုးပြီးအော်တန်ကြီးကိုကြားလိုက်ပါလေ။ဟေးဘသူလေးလဲကွာ။တခိုးပြောတခိုးတခိုးကျုပ်ချန်တဲ့ကိုတခိုးဝင်နေတယ်ကဲကြပါအောင်ဗျာ။ဒီခါမှာပဲဘေးအိမ်ကလူတွေကလန်နိုးလာပြီးတော့ရရလက်နဲ့တွေဆွဲကင်ပြီးထွက်လာကြပါတယ်သူတို့လည်းဆိုင်ငယ်ဘုတ်ကိုအမြန်တက်ခွာပြီးတော့ပြေးထွက်သွားပါတယ်လူအုပ်ကြီးကလည်းညာတန်းပေးပြီးတော့ဆိုင်ငယ်မီးအောင်နောက်ကိုထိုးပြီးလိုက်လာကြပါတယ်ရှင်မတယောက်ကတော့အဲ့ဒီအချိန်ကစပြီးအပြင်ထွက်ခွင့်မရတော့ပါဘူးအိုကြီးကသူညမကိုဓာတ်ထမ်းပြီးစောင့်ရှောက်နေတာပါကိုမင်းပြောထားတာကြောင့်နိုင်ဆိုလည်းတပတ်လောက်ညင်နေလိုက်ပါတယ်ဆန်လင်းကလည်းဆေးရုံပေါ်ကပြန်ဆင်းလာပြီးတော့မျက်တွင်းဟောက်ပတ်မပေါ်အောင်နေကမျက်မှန်အမြင်တက်ထားပါလေကိုမင်းရင်မြလေးကိုမတွေ့ရတာနေမတိထိုင်မသာကြီးပြမင်းကလေကွာဆိုင်မပါဘုံမပါနဲ့မငိုစမ်းပါနဲ့ငါလိုမျက်လုံးတစ်ဖက်ဆုံးချုံရရင်ဘယ်နဲ့လုံးမလဲကွာမင်းဒီကိစ္စကပယောဂကင်မကင်စစ်စစ်လေးပြကိုမင်းဒီကိစ္စပယောဂကင်မကင်စစ်စစ်လေးပြမင်းမျက်လုံးဖြစ်ရတာပယောဂရှိမရှိလက်ဘူးလက်ခွာနည်းနဲ့စစ်စစ်မယ်ကွာမင်းလက်ဖွားကိုခုံမောင်မောင်ပြီးတင်လိုက်ကွာအဲ့ဒါနဲ့ကိုမင်းလည်းအထက်ဆရာမင်းတွေပြန်ပြီးတော့လက်ဖွားပေါက်ကိုအာနာဆက်တီးစီပြီးလက်ညိုးနဲ့လက်ကလေးကိုခွဲခိုင်းစုခိုင်းလုပ်ပါလေ။လင်းငါးချိန်လောက်လုပ်ပြီးတော့မင်းဟာကပြောကမရှိဘူးကွာ။မင်းမသာဝေကျွေးပါလာလို့ဆက်ရတာပါ။အေးပေါ့ကွာဒါဆိုရင်တော့ထားလိုက်ပါတော့။အိုကေးကြောင့်ဆိုရင်တော့တီးပြီးသားမှတ်ကွာ။တတ်မယ်ဆိုရင်လည်းမြင်မြန်တော့တဲ့ကွာ။သူရှိနေလို့ငါမှရင်းမြလေးနဲ့ဝေးနေရတာကွာ။ကိုမင်းကတော့တငယ်ချင်းလို့ပေါင်းနေနေကြပါမယ်။သူတို့ထဲမှာအကြီးကြီးလို့ဖြစ်နေပါလေ။ဒီလိုနဲ့တညမှာတော့ဆန်လင်းနဲ့ကိုမင်းတို့ကအိမ်မြန်လျှောက်လာလိုက်တော့ကောင်းကင်ပေါ်မှာမီလုံကြီးနှလုံးကလှည့်ပတ်စော်ကစားနေပြီ
Gugu bini ni aku wenyau piaga dua dah guru, senlinga tayang tu orang ni mibari. Kumi, eh apa hari lepia? Misong ni ikhwa. Pia, kamu ni outside tu misong lulu dah terbola pia. Adi lulu piaga lulu jari ikhwa. Tapi apa yang senau dah lulu kore ikhwa. Di lulu misong ni ka labi labu nyari mah tau sah dah ikhwa. Semua ni pinjai sen dah dah lulu piaga labi. Tercuka le semua ni ka tu kau ngau piabi, milyon tu ni tengok dah sah dah hari. Tengok sahaja semua gua, karena gua jaga ro pelak cakap dia bo, eh, aku tiada juga pesan drama mau, makhluk luka mai esok, tu kau ngau labian mi terlucu, terlucu pilih juga, eh, aku ingat dekat aku lomang baby, sejaya mah terus ya karena aku ku cakap dia gua, jono le cakap dia, tercuk cinta sony le sedih le, tiada luka si gaya ngah suri ni awal ye, pasang tanglu jah le suwe dia, pasang ngah nyari ni way sabi ro, mana jaya tiada di pihak yo le. Ego, eli sony garo dikeh ma pada lah. Si orang asyik arie kamu jamu gua. Nampak nampak arie duka melayang. Sony senko biru, turuie penyari aneh kainya gua. Tahu kuna milonga balai bia. Junjian sony pialu jalan gua. Tawa wa dah tawa ya cerlari. Misong dah milu le pialu ni gua. Tari gua payah macai, nama cai tiba gua. Ah, kumi, kau jang. Naga ni milonya ni gua, tengen ni pialu biru hilai balai. Kumino ngosong lai do, milo ni ka thong debi, wii maa shire tibbi nhenne maa wanyao piao gwe tuwa baare. Kumi, papi da lebi aada. Maji nende soma leche la, dhamam ho taisai na la mati babu kwa. Ken gong lu bia, mohoye mi sui long khenya maa bia. Igwa, mendiri gong lu bo kwa. Chano le nao ka tche che cha lu, sakne ji lu dui lai da bia. Kumi, kumi pi nhane adi soma gu soma lai sa maa bia. Haa. Ni ada kah binjai ni semua lu mampir buka, ngan leh terlalu jitu dah mahu bahu kuah, ke, ku langgu xiao sema. Tobi tobi siaji puan ni mego jaga daro, tobi dia wai miao bi, orang hejo lokai lu ba. Emano siaji puan ka, tule mabi dale mabi bau. Siaji puan ye siap je siap bau ji surah garo, tegai tobi tobi si thuda tu ba. Si minjau ni ka kena ku ni ane ma thuda biro, tu ye kanggu tobi ni jai le, mampu mukai bau. Thane kau ye no. Tapi rongga kau yad lobe, tukne piangkan mi cuit dua terbalik. Siapa ji o lobiar agu lo, mangwa ka tawbi cige buwari. Siapa ji o galo, mangwa ko muzabi, piangri ko lete temi kebari. Paji o galé, sedega jodega mile piangsayene, adam muiwanjang piuge tuwa. Lugongga le tua, shuga le jami, lubluji lo luriga tenja biro, paji o ga je mula yeno alon tui soda bari. Mula yeno. Nia lelenne le kau bau terbari. Tuye nama amyesi rasuino, muzah dah mampu apa? Ah, ajaran meme ngabo tesasi dekwa. Mea ngaye tarbe, ngaye pinya mui sakhan siya mekwa. Hori pinya ka majiwa macana nai mabu. Agu toga cilu kwa. Ngale tibe me nyedon tomi selu jagane, amau ne jomi tine be ma, siya ji pilara kwa. Tobi tapi si minggu tobi mekwa, siangnya mari lo si dekwa, masiang nai lo si pahin lo mimi suamu bokwa, amau loga sura jinai ngaji ni kwa, mada nane tanai lo kaya bida me, bahuji tiaw garo pinya pinya rigole macakana lobi lo, terusin de bahu kanda yakane, tipe bah ambio ada cutara ba, tobi tapi si gula, pisu amu tu laya bene, si kah wa kah, tobi ruro jawa tigere. Mambale, mienle lai bia saro, tbe di mwe bi tobi dhabi bia gwa di, tini ya maro tkha bia gwa di. Nakha bia lu ro mehya bau, bia bi so no tu khanya bida ma ba. Tbe ru pi gu ro, tbe di lunwa mati yao tu ga pongwe tha gwa di. Aalunga ro, tobi dhabi siya ji lu be, mien tinsi jingye ba di. Mienle lai bia yene me ee tin sure lunwa biuli ne nyisun dwa bi inaun tuge ba di. Taji oge gu mwe ba ke bi ro, me ee tin ale so noa ke ba di. Semua liga, jadi kalau mila piayin, tenyan siapa di mana teko ni rumah lo, tenyan mana labi dua le, jauh ini asyik dire kelima ligu, kau yu muzah thagi raba. Tobi tobi siaji bahasino, toyon toyonga senja bari, lanle lanja bari, siapa bahaya pungjang kalle, semua orang ni encah biro, tegu longo thora raba. Insama rile macam, pasir tu kalle kelu ba, pelu yuji tu kalle, jauhnya semua tenane, biu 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 pelu kongji tu ne ba. Tapi ada si kawin meja, papa nyanyi soino siaji puaga naik bida ba.
တောက်ခေါက်ပြီးဖနှောင်းတစ်ချက်ပေါက်လိုက်တာနဲ့ပုံနေတာတွေအကုန်ပြောက်ဆရာချင်းပညာပြိုင်ဦးမလားဆရာဘွားကြီးကကြီးနိုင်ခဲ့တာပါဒီလိုနဲ့နေလာလိုက်တာတနေ့မှတော့ပေါ်လာတဲ့သားရွယ်လည်းမဟုတ်မြည်ရွယ်မောင်မင်းဆိုတဲ့လက်တော်လောက်ကောင်းလေးနဲ့မှပဲဆရာကြီးဘွားကနှင်ချခံလိုက်ရပါရဲ့ကောင်းလေးကတီလာလုံးပြီးတမာရီရှိပြီးတော့ငွေရပါဆရာသွေးပါလာပုံရပါရဲ့သူ့ရဲ့ဆရာဘသူလဲဆိုတာတော့လိုက်ပြီးစုံစမ်းလို့မရပါဘူးလူကိုကြည့်တော့ဖြူဖြူနွဲ့နွဲ့လေးနဲ့လမ်းမထောင်ပြီးလက်ညှိုးထိုးခိုင်းလိုက်ရင်တော့သူ့ရဲ့စေးတောင်အင်းတောင်စမားတောင်တွေကလည်းထောင်လုံးပေါင်းကြည့်အောင်လှုပ်ပြီးကြပါရဲ့တိုက်စင်နဲ့နင်းဆိုလှုပ်မရအောင်နင်းချုပ်ထားပြီးတော့တိုက်နွားနဲ့ခွေဆွင်တော့ကြောကော့ပြီးတာမှတ်ပါမောင်မင်းကျမမေဆရာကြီးဘွားကတချီခံရပါရဲ့ဒီလိုပညာရှင်တွေဆိုတာအမှုတွေအငားခံရတဲ့ရှင်နေနဲ့တူပါရဲ့ဆရာဘွားကြီးတို့ကလည်းအလုပ်လာတဲ့သူတွေရှိပြီးတော့ဘသူကဘလို့တွေလုပ်နေလို့ပြန်လို့ပေးပါဆိုရင်တော့ကိုလူနိုင်အောင်ပညာနဲ့လှုပ်ပေးရတာပါဒီလိုနဲ့ကလေးနဲ့လူကြီးလက်ဝဲထိုးသလိုဖြစ်ပြီးတော့သူ့ရဲ့ထိုးချက်အောင်မှာတော့ဆရာကြီးဘွားကမရှူနိုင်မကယ်နိုင်ဖြစ်ပြီးတော့အကျိုးရီဆွေးနေရပါတယ်ဒီကောင်လေးကိုပြန်ပြီးနိုင်မို့ဆိုရင်တော့ကိုသိန်းချိုင်းမှာကျင့်ပြီးအောင်မဲခံမှရမှာပါအစွမ်းစားတွေကောင်းကောင်းပြန်ရဖို့ကိုသိန်းချိုင်းအကျင့်ကိုဆရာကြီးဘွားကတွားပြီးကျင့်ဖို့ဆုံးဖြတ်လိုက်ပါတယ်နေခင်ဘက်မှာမျက်လည်လိုက်စားပြပြီးတော့ညဘက်ရောက်ပြီဆိုတာနဲ့သိန်းချိုင်းစရက်တွေကိုတွားပြီးကျင့်နေပါတယ်သိန်းချိုင်းတစ်စင်းအောင်တာနဲ့နောက်ထပ်သိန်းချိုင်းတစ်ခုကိုပြောင်းနေပါတယ်တခုနဲ့တခုပြောင်းပြီးကျင်တာကတပတ်ဒါမှမဟုတ်နှစ်ပတ်လောက်ကြာတတ်ပါတယ်ပထမစပြီးဝင်ရတဲ့တင်းချိုင်းကတော့တော်တော်လေးကိုစိုးသွမ်းပါတယ်လူတွေကတင်းချိုင်းမှာတရေတစ်စီမရှိဘူးလို့ပြောကြတာပါတကယ်တော့သူ့ဟာနဲ့သူရှိပြီးသားအလောင်းကောင်ကိုဆွဲပြီးတော့တွေ့နေတဲ့ပိတ်တာတွေတင်းချိုင်းနေရာဆွဲပြီးတွေ့နေတဲ့ပိတ်တာတွေလည်းရှိပါတယ်ဆရာကြီးဘွားကတော့မြင်းချင်းကိုချင်းမျက်စိမြုပ်အောင်တွူလိုက်ပြီးချင်းမျက်စိမြုပ်လျက်ကနေဝလုံးနဲ့ဆွဲထားတဲ့အမင်းသားကိုခုံပြီးတော့ဗစက်နဲ့ဟက်ပြီးစားတော့နိုင်နေဆိုတော့တပည့်အောင်ပါပြီအမဲသားနဲ့ပါဇက်ကိုကိုက်မိနိုင်မို့ဆိုတာမလွယ်ပါဘူးတင်းချိုင်းဆောင်မဖဲဝါဆိုတာမှန်ပါတယ်မဖဲဝါရဲ့အောက်မှာတော့ပေါတူနဲ့ပေါပြရတဲ့တပည့်နှစ်ယောက်ရှိပါတယ်ကိစ္စတိုင်းကိုတော့မဖဲဝါကလိုက်ပြီးမလုပ်ပါဘူးသူ့ရဲ့တပည့်တွေကိုညှို့ညားပြီးတော့တစင်လှောက်ခိုင်းပါတယ်ပေါတူနဲ့ပေါပြကလည်းဆွမ်းမကာထက်ပါတယ်သူတို့တွေကလည်းတခါသူတို့ရဲ့လက်အောက်ကခက်ချမ်းချမ်းကောင်တွေကိုပြန်ပြီးတော့ခိုင်းတာပါအစိမ့်တွေတိုင်းကြမ်းကြတာမဟုတ်ဘဲနဲ့တချို့အစိမ့်တွေကတော့မကြမ်းပါဘူးဆရာကြီးဘွားရောက်တွေကတင်းချိုင်းမြေတစ်ခုလုံးကခနာမကြိမ်ပဲဆရာကြီးဘွားကသူတို့ကိုအသာလေးချုပ်ကင်နိုင်မှန်းသိတာကြောင့်အဝေးကနေစောင့်နေပြီးကြည့်ကြပါလေတချို့တွေကတော့ဆရာကြီးမှန်းသိပြီးတော့စားရနိုးတောက်ရနိုးနဲ့အနီးနားမှလာပြီးပျော်ပီးလှုပ်ကြပါလေဆရာကြီးဘွားကိုပြုစုပေးပြီးတော့ညောင်းညလာပြီးဆိုလဲနေမေးကြပါလေပြီးတော့အပြင်းပြေအောင်လဲသူတို့တက်တလောက်ကပြကြပါလေတချို့တွေဆိုရင်တော့ဆရာကြီးဘွားကသာလူရောင်ဆောင်နိုင်စွမ်းလေးလှုပ်ပြီးလိုက်ရင်တော့အရက်ဆိုင်ကိုရောက်အောင်သွားပြီးအရက်ဝဲလာကြပါလေဆရာကြီးဘွားလည်းဝလုံးနဲ့ငုံအမဲသားစင်းကိုကျုံနဲ့ချီတွဲလောင်းချတာတော့အကုန်လုံးကဝိုင်းနေပါလေ။ဆရာကြီးဘွားကမြေကြီးကနေခုံထွက်လိုက်ပြီးဗစက်နဲ့ကြိမ်မွားခင်မှာသူ့တက်ကအလူရက်ပါ။ဆရာကြီးဘွားရဲ့ဗစက်သေးကိုပဲအမဲသားစင်းကရောက်သွားပါလေ။သူတို့လူလို့ရလိုက်တာကတကိုင်းချောက်တွေဖြစ်တဲ့သူကဖြစ်တိပ်ရွက်ဖြစ်တဲ့သူကဖြစ်နေဆရာကြီးဘွားကအစွမ်းထက်တာမြင်တော့အားလုံးကရှဲကုန်ပါလေ။ဆရာကြီးဘွားကဟိတ်ဆိုပြီးဖနှောင်းနဲ့ပေါက်လိုက်တာနဲ့သူတို့ရဲ့ရင်မတ်တွေအပေါက်ခံရတယ်လို့နာနာချင်းချင်းခန်းစားရတာပါ။လာဆိုလာထိုင်ဆိုထိုင်သွားဆိုသွားနဲ့ဆရာကြီးဘွားရဲ့ချုပ်ွက်ထဲမှာလှုပ်လို့မရတော့ပါဘူး။ဒီပြီးရင်တော့နောက်ထပ်တင်ချိုင်းတစ်ခုကိုထက်ပြီးပြောင်းရပါတယ်။အဲဒီတင်ချိုင်းကသူ့တွေမရှိတစ်သားတွေလည်းခွာလဲစားနေတင်ချိုင်းစရက်ကသူ့ခွာပြင်ခွာလှုပ်ထားကြတာပါ။ဆရာကြီးဘွားရောက်လာတဲ့ညမှာတော့လူမိုင်း၄ယောက်ကလည်းရောက်လာပါတယ်။ပေါတူပေါပြတရွင်းတွေကိုကိုစီကင်ထားပါတယ်။ဇေယျထဲမှာရှမ်းမောင်းမီကာကီအင်းကြီးလက်ရှိနေလွေအင်းကြီးတလုံးကိုလွှဲထားပြီးမျက်လေပြတဲ့ပစ္စည်းတွေထည့်တဲ့ဂုံရည်ကြီးတလုံးနဲ့ငွေပချုပ်တစ်ခုပါတဲ့ဆရာကြီးဖွားကိုကြည့်ပြီးတော့ဟေးဇေယျထဲမှာဘဲကောင်ထိုင်နေတာလေကွာငါပဲကွာဩခေါင်းဖြူဆွဲကျိုးနဲ့အဖိုးကြီးပါလားဗျသူကများငါတို့ကိုလေးတမမာနဲ့ပြန်ပြီးပြောရသေးတယ်တည်ကျင်လို့နဲ့တူတယ်မင်းတို့ငါ့ကိုတက်ရင်တက်ဆမ်းပါအဖိုးကြီးခမားကလူမိုင်လားဗျဒီနေမှာကျုပ်တို့ထက်ပုံမိုက်တဲ့ကောင်တကောင်မှမရှိဘူးနော်ရှိရင်လည်းအရှင်မထားဘူးဗျခမားကြိုက်တဲ့လက်နဲ့ကိုရွေးမင်းတို့ကဘာလူမိုက်လဲငါ့လိုလှုံနိုင်လို့လားကွာဆရာကြီးဘွားကပချုပ်သေးကငွေဟောက်ကိုထုတ်လိုက်ပြီးတော့ငွေဟောက်ကိုဒေါသထွက်အောင်ခေါင်းကိုပိတ်ရိုက်လိုက်ပါတယ်ပြီးတဲ့အခါမှာတော့ငွေဟောက်ပပြင်းခွက်အပေါက်ခံလိုက်ပါတယ်ဒီနောက်မှာတော့ငွေကက်ရောက်ကိုပါးစပ်နဲ့ကိုက်လိုက်ပြီးအစိတ်တွေကိုပြန်ဆုပ်ထိုးလိုက်ပြီးတော့ထွေကနေထွေးလိုက်ပါတယ်သူတို့လေးယောက်လည်းမျက်စိမျက်နှာတွေပြတ်သွားလိုက်တော့ဆရာကြီးကမွေဟောင်းနဲ့သူတို့ကိုလှမ်းပြီးပေါက်လိုက်ပါတယ်လူမိုင်၃ယောက်ကနောက်ကိုခုံဆုပ်သွားပြီးတော့ကျန်တဲ့တယောက်ရဲ့လက်ဘင်းကိုတော့မွေကဆွတ်သွားပြီးခေါင်းကိုပေါက်ထည့်လိုက်ပါတယ်
Jenny don't yole, a migani can say bido, maybe ne can be yaita pilabari. Pido duga, animujigo, bianco labido, sia jisigo, the car, jammy, pibo labari. Come yam we laudo, pio bobia, Jolie gongo bota, babile. Made bubia, come yam with debi. Jodugo, lama seneno. Tideka come yat de eleva. Helmi, why go dogwa? Being a lama, less up chobile. Sia jiga, let take on we go, mammo labido, we gongo de chair bolido. We have got living or bali be, but you go at town away. Do my liole and obi or land away. May not don't obey general, no? The yoga or ludi pinibi. Arima way, Minya gain hare, Lumaiga, Siaji Bago, Naji down dane, we meet by Mari. Siajiga, Muine lammy balido, Pacomo, Bami Dabi, Mimi Morani, Chonego, Mega, Wendabari. Ah, Mizane sound to the way, why yo? Nadi Bude Guayo. Gay. Menu dega, neogaro, delu piedomino. Heluji, come ya, unilabia. Kanonga, Baudune, Bia Lado, Sia Waga, Chirago, Suelebi, Dubiane, Gantelebari. Bido, E dega, Liguago, Tolebido, Sakane, Sakane, Suebi, Pilebari. Jumaidule, then a yungo, Pichabio, Tabi Dwabari. Siaji Bale, Dahaha, Oji Labido, Lumai Kanon, Yenwago, Denny Labi. Here, Mimbalo Chenile. มามามาบาวิเสียจีเอจนมาดีโลลมิดาบาดอมามาเนี่ยบาคุยคุยโลบาเมนเอาหน้ายาละเอาจ้าตัวบีกว่าเสียจีก็รอบามามาลบีเมย์เปิดเล่นนี่เดลูไม่กูมวยก็เปลี่ยนลาบีเป่าแต่ไล่ด่าเจ้าตรงเงี้ยพี่ตัวบาร์เอเสียจีเลยตัวยังมาสีเดลีจ้าเป่าเป็นหนุ่ยจ่าเรามาแต่นายเล่าเสียมีรอวันตัวนี่ไล่ไปเสียบอกเปลี่ยนเอาหล่ารอลูไม่ต้องยอมก็มวยเสียจังตีตัวบาร์เอ ที่เรื่องเนี่ยเสียจีเลยอะไรตัวใหญ่เนี่ยมาดูดีอาสิ่งอะไรตัวใหญ่เนี่ยมาไปดูดีอาสิ่งเอาหน้าเบี้ยมาเลยที่มารอทวีตอนนี้ลูไม่ก้าแต่ส่งตอนนี้ดูยังสมิวตาจีนี่เนี่ยเอาสูบไปบีรอถ้าเรื่องลีรีก็กันสามีแต่มีเดวินเวนเนี่ยชาวลาจ้าไปเสียจีเลยพี่สิริก็มีอันตรายบีรอกูจะเรียกพี่ลายบีรอเนี่ยเพื่อสู้กูคือยิงเงี้ยไรไปตอนนี้เรื่องเนี่ยกูชอบบีรอแต่ยังเนี่ยใครที่เราควบกูชอบดูน้องกูจีไรดู สมิวตาจีนี่หลังหูด้วยดารุลามตีบ่าวสุดสุดว่าท่าอบิโรจะมีทุกอะไรหูดียาวยาแข็งทุนนี่จะไปจะนายเล่าที่ขี้นี่มีเด็กขามารอจะดีกว่ามุมมุลีบ่าวชาวตัวไปอะไรบ่มาไปขี้ขี้มีโรไอชาไรไปโมลินลู่เลี้ยงมาเปียโนลาบีตาจีโอเคเน่แต่มีเสียงยากุเล่ไม่ชาไรไปประวันเอาจังหูเปียนด้วยจีโรเล่จะมาลาลาจ้าวมีเปียวทากีราจะตัวไปที่เรื่องนี้ดูเล่จะที่อาเซนด้วยจะเป็นเราเปียนเซมิโร แต่ยังมาเนี่ยเอาไม่นิราเรียด้วยวันสามด้วยมีเลี้ยบยาสามีย่ามาเลี้ยงมาเลยตัวเล่มาทุเรศบัวมาโรมาทุเรศกูไปเคนี่ไล่ตัวเราบ้าเก๋ฮอลีมาจีจ้าบ้าจู่กูไม่พี่อ๋อเลี้ยบยาบ้าไม่บ้าหัวกระดานสุกลีเน่จู่กูเอาเลยไหมเชนเชนลีโน่เก๋ฮัจจ์ล่ะเชนเชนน้องมาพี่ดีบ้าบ้ามึงเนี่ยไปได้บีโร่เชื่อมยาสารุสีบ้าเลยจะน้องสิ่งก็อยู่ยาสิเน่สีบ้าเลยเนี่ยสิ่งที่ทาร์เรสีลงเนี่ยสีบ้าเลยมึงไปซีร์ม
ကမျက်လည်ပညာဆိုတာမျက်စိကိုလေစားထားတာပါလက်ထဲမှာကျုပ်နှလုံးထားရကနေသုံးလုံးဖြစ်တော့အောင်လဲလှုပ်ပြတတ်ပါတယ်ပြက်နေတဲ့ဂျိုးကအကောင်းတိုင်းပြန်ဖြစ်အောင်လဲလှုပ်ပြနိုင်ပါတယ်ဆရာဘွားကတော့အပေါင်းအရင်တန်နဲ့အော်ဟစ်ပြောဆိုပြီးတော့မျက်လည်ပြသနေပါတယ်အဲဒီမှာပဲအရက်တီစာတောက်စားထားတဲ့လူလင်းကားယောက်လောက်ကလူသူတွေရဲ့ရှေ့မှာသူတို့ကိုသူတို့လူစံကောင်လှုပ်ပြကြပါတယ်လိန်ညာညာတာပါကွာဘာမှမဟုတ်ပါဘူးငါတို့ကတော့လာမလိန်နဲ့လာမညာနဲ့ဖိုးကြီးရဘာလို့တလဲဆိုတာကျုပ်တို့သိပြီးသားနော်ဟုတ်တယ်ဟဲ့လူကြီးအရက်ဖိုးပေးသမ်းဗျခမားဆေးတွေညာရောက်ထားပြီးပြီမဟုတ်လားဗျဟဲ့ကောင်တွေမင်းတို့ကကစောသမားတွေနော်ငါ့ကိုလာပြီးနှောက်ရက်နေတာလားငါစိတ်မတော်ခင်ဒီကမြင်မြန်ထွက်သွားကြနော်အာခမကြီးကကျုပ်တို့မျိုးကိုလာပြီးတော့စွာကြဲစွာကြဲလှုပ်တာလားဟဲ့အောင်လေချကွာတေအောင်တက်ပလိုက်စမ်းဆရာဘွားလေးရှေ့ဆုံးကလက်သေးနဲ့ပြေးထိုးတဲ့လူတယောက်ကိုချစ်ကလေးပြီးတော့လှဲလိုက်တော့ကျန်တဲ့ကောင်တွေပါဇက်တိုက်ဆိုသလိုအစင်လိုက်လဲသွားပါတယ်မျက်လဲဝိုင်းလေးရွရွတဲတဲတွေဖြစ်သွားပြီးတော့လဲသွားတဲ့ကောင်တွေကိုဥပိ္ပခါပြုထားပြီးပစ္စည်းတွေကိုတင်လိုက်ပါတယ်ဒီနောက်မှာတော့လဲပြူရကနေမထနိုင်ကြတဲ့သူတို့ရဲ့ရင်ပေါက်ပေါ်မှာတက်ထိုင်ပြီးတော့ကဲငါစားတော့စီမရတော့ဘူးကွာပြတ်သွားပြီမင်းတို့တာဝန်ယူရမယ်မင်းတို့ယူမှာပဲငါထားပေးမယ်ကွာအာယူပါမယ်ဗျာယူပါမယ်
Siapa vale? Lumai dulu naga ni lay labi lo. Nyusu masih de sahau seni si ko show dua vale. Adi seni ka, nyebem murah si beme, si garo show vale. Siapa vale? Kuidane jago milai biro, temen salai vale. Siapa vale antuari malo? Si entahre angge tuade cangle si vale. Asalnya mah asih barangku ti vale. Asih mulu ini lebih mi pibi de vale. Jadi lau tau, kau si ka mujin lama mula lama. Lusuri garo. Maida mai bi kui kong jero masaya jawabu. Dule kui yang nak kau yugo gay kain lai, kui dawai go sok kain lai, kui yang mesir dui sa kain lai, niat di go mion kain lai ni, ngene dawai ga dawawo ne tuan jawai. Ah siaji, dawai lo biya, jenol tu jawi lo yala, makau no bu biya, jawi binjane lo thara soin le, dui le jawi biya mi pui miba biya, tamu ga jasi thai, toki jap si dawai ne biya. Ti pui kau song bida dawai gua, neme ga bale. Ojono nama mangsa bahaya, hubaga sebahasa ini, tiba-tiba kongga mangsa lu khobarai, hubaga kongga naimi ma, tiba-tiba kongga ro lebih hati lu khobarai bia, ke, tobi gua, minun nama ni le ngamati jemu, ngamatu le ti jela, hoge ba, heyo, di mana jen? Siapa gua, tu bayi gua tu dahne sangtu piala bahaya, lebih gua le dahne li dahne tobia bahaya, tu la gua, tu bahaya siapa, siapa gua dahjuan apa no? Tabi ya aku, tabi ya, tu le pidi le, ke, aku tu ne tabi, jadi sanggup. Tiang mama ya yera jang siapa le, pelengkungu, ni masa le pelengkungu sulai biro, tu kau nu kau kene cai biang lai bale. Ha, tegu tu bi tabi siaji balah biha, cenoru ga airu miu tuji ni dah biha. Lumai ngayau ga tenggoro, siapa le dahane sini bi, sanjin le miale pila biro. Tobi tabi si, piya si rui lepun si rui gu labi daunya wale. Tane dule, akha jengwe daunlai biro, kanahu piyo lai bi, inna bago toa lai biro, puye chao rui gu longche bi, na chine ne lai biro, si longli rui longlai bai. Ke, taga piya si, taga adashi si. Tobi tabi si garo, tinyai ma tu ma siya ma gua, ngā ama be siyen pime gua, ngā la kole me atin pina. Ke, akuro hori si rui ne jine jao. Lemian ni awalnya tak kau mesti wang dah tua balai. Amu tu mami kali tu tengah luye be silon ni ko tanya balai. Siapa balai nama bimelu pelai do? Jadi tu mami kah siapa tu mami ko waimi do? Bukan mau demi tinian jauh baca balai. Tercuri kah siapa wasi kah suntet de silu ko lujen jauh balai. Tercuri kah soino cuma sih surah ko le labi tanya balai. Era kami ya bisi gua menu ni le matai bu, ane le matai demu gua. Balai. Mengapa tu kulo sahaja kau na, mana yang biasa? Hobar esyai, pasal mengaji sihir, tadi ini juga kujin lupa. Kadai biarlah sama kulo lema mulu ba. Masih itu cincinu mukujin mau biar. Kadai oleh kuya raba esyai. Mengapa ingui cahaya tebi nyaku, mende pula gua. Tebar esyai, macam kanal itu ngai biwa bi. Hode kahle ho, mahode kahle mahone ba. Aku na bang luri ka bawa jabi biar. Tapi mengaji luri saun bahari saune. Ingui cahlu le mihara bubya. Taka lewari gua, ingui cahre ka naute ni dini pilai me gua. Tapi adi dui xiao di dui lau jolane ne ni bo gua. Ha, siaji ye, siaji pime sura tepe di bale. Tilo le hori tepe roye nama gu khola biro sadara ba. Siaji bale, tepe di dui xia biro gongza ni bale. Turu ye lo ga, mahouta lo li li bu biro suan te li li ba. Makao na agon lo do, makao ne bawari ga tepi doni ra ba. Ajar mima langsa, alam pelbagai ni mahu loga ba. Nyabe jodoh, mici teri ni dengan ni mah Lucy kani bi, siapa ka, naud dengan si dengan kesa ini senza ba. Taru ini kesa bini ini no, luya kiko mahu ni no bau. Tane naud ini mana mah be, agung longo mountu pelai do, alamga nama leca be, ajuji lu tengong jawa. Taja, ngan nama lani do, ngama Lucy di de, tiaw mah dina mah kene no. Aulian siaji gua, ciara seni rigo pobiyo, turuye sebenar wesari sudah me, biar turugu luya kai mana turu gua. Ha, seni dah misu biar dia, biar macam apa ha? Aku pobiyo, sudah bi kula la la mesti puno, cegu canggah le gua. Siaji bagaroh, turuye jenis gu amu be lita lusang kebale, bagang jiru be la la, tuga aje me atas seni gu sabi lai ne bale. Shinlu jamai tiyan turu ka le lai bi shenya waare. Siya waare, gudin yan piyao no, si zon ni waaro le. Shimya.
ကိုနေမကောင်းလို့စီလာဝဲတာလေကိုချေကိုရှုံမရှင်မြရဲ့ကိုကရှင်မြကိုတာမမက်မရမမက်ပေါင်းပြီးတော့လောက်ကန်ကျွေးမိမှာပါကွာသူများတွေနဲ့လည်းဒန်းထုတ်ထားနိုင်အောင်စူးစမ်းမှာပါရောင်နာနာဖြစ်နေတဲ့ရှင်မြလေးကိုနောက်ကနေတိုင်းဖက်လိုက်တော့ရှင်မြလေးကတွန့်ပြီးရုံထက်ဖို့စူးစမ်းပါတယ်ရှင်မြလေးဟာနိုင်ဆိုးရဲ့ဘဝမှာတော့မိရင်ရှင်မလေးပါရှင်မြလေးနဲ့သူမဝေးကျင်တော့ပါဘူးသူ့ရဲ့အဖေသူ့အကိုသူ့ရဲ့ပတ်ဝန်းကျင်ကဘာတွေပဲဖြစ်ဖြစ်ခရုမဆိုင်ပဲအချစ်တစ်ခုတည်းနဲ့ကဘာတလေတိဆောက်ချင်နေတဲ့သူပါဒီနေ့မှာတော့ဆန်လင်းကကိုမင်းထက်ကိုအခုလိုပြောလာပါတယ်ကိုမင်းကျွန်တော်ချစ်တဲ့မမမော်ကယောက်ျားယူတော့မယ်လေဗျကျွန်တော်ကိုတစ်သိန်းချိုးချိုးသွားပြီထင်ပါရဲ့ဗျကျွန်တော်ကိုမျက်လုံးတစ်ဖက်မရှိတဲ့ဒုက္ခတားလို့သတ်မှတ်ပြီးလမ်းဖြတ်သွားတာဗျအဲ့ဒါဈေးထဲမှာထီလဲရောင်းနာရီလဲပြင်ဆက်လဲချုပ်တဲ့မောင်လက်ဆိုတဲ့ကောင်ကဝင်ပြီးစီးယုံတာပါသွားပြီဗျမင်းကလေကွာကို့ဘော်တစ္ဆာမရှိတဲ့မိမကိုလွမ်းနေသေးလားကွာနောက်တရောပြောင်းလိုက်ပေါ့ကွာမဟုတ်ဘူးဗျမမမော်ကိုအချိန်တို့တွင်းနဲ့မောင်လက်ကရောက်အောင်တုတ်သွားတာမယုံဘူးဗျသူ့ကိုကြိုက်မဲ့အောက်ဆေးတွေသုံးပြီးလှုပ်သွားတာလို့ဟိုမမမော်တို့ထင်းမင်းဆိုင်ဘေးကကိုရတဲ့အမကြီးကပြောတယ်ဗျဟာဒါဆိုတော့ဘယ်ရမလဲကွာငါကတွေးရသားရမှတ်နေတာကိုမင်းဘလို့ကူညီမလဲမင်းရဲ့မမမော်ကအစာငတ်မှုရှတယ်ကွာဟုတ်လိမ့်မယ်ဗျမောင်လက်ကဈေးတဲကအတုတ်လာကျွေးလိုက်လက်ဖက်ရည်ဝဲတိုက်လိုက်နေရဲ့ဗျမင်းလေဝဲတိုက်ပေါ့ကွာသူပါကြိုက်တယ်လေကွာဒံပေါ့ဗျအေးအဲ့ဒါကျွေးလိုက်ကွာဇန်လင်တယောက်နှစ်ရက်သုံးရက်လောက်ပျောက်သွားပါတယ်တာအိမ်တွင်အုံကြီးထချမ်းကွဲနေပါလားလာကြည့်ပါဦးဒါကျွန်တော်တို့မိသားစုကိုအသေးတိုက်ထားတာဗျအိမ်တွင်ကခုခံလိုက်တာကျွန်တော်ပြန်ဆိုရမယ်ဗျတာလက်လွတ်စပယ်မလုပ်ပါနဲ့မြစ်တာနဲ့ရှင်မဥချိုရှိတဲ့လူကဥချိုအားကိုးတယ်အဲ့ဒီပညာတတ်တဲ့လူကပညာကိုအားကိုးတယ်တားဖီကိုပဲကြည်လေပညာဆွဲတိတ်ပြလိုက်လို့တစ်ဖက်ကတေကောင်ပေါင်းလဲခံရတယ်မှတ်ထားပြီးတားဖီကိုကန်နေအောင်လှုပ်ပြီးတော့မှအမေကမျက်ရည်ဝဲသွားပါတယ်ဆက်ပြီးမပြောတော့ပါဘူးအဖေတေးရတာတွေယိုတာယိုလို့ကိုမင်းကထင်ခဲ့တာပါကြီးမပြန်ပြောတော့မှပဲတေးရတာပါဒါကတော့ဆရာကြီးဘွားနဲ့မကင်းပါဘူးအမှန်တော့သူ့ရဲ့အဖေကဆရာကြီးဘွားတို့ကိုထိခိုက်နှိမ့်နှံအောင်လုပ်ခဲ့တာမဟုတ်ပါဘူးဒီနေ့မှတော့ဒေါ်ဘူစူးဆိုတဲ့မိမကြီးရောက်လာပြီးတိမ်လုံးပြောင်းဆန်အောင်ပြဿနာတက်နေတဲ့အကြောင်းသူ့ယောက်ျားမဘလူးစီးစလိုဖြစ်ပြီးတော့အိမ်သားတွေကိုရန်ရှာနေတဲ့အကြောင်းပြောတာကြောင့်ကိုမင်းရဲ့ဖခင်ကိုသိန်းမင်းကလိုက်ပါသွားခဲ့တာပါတကယ်ချင်းဖိုးတင်ဘာဖြစ်တာလဲကွာအမေသားအိုးလိုက်ချက်ထားတာစားကျင်နေကွာဟာကျွေးရမှာပေါ့ကွာဟေးဟေးချက်ကျွေးလိုက်စမ်းမင်းဝအောင်စားထားပြီးရင်ငါပြန်လာခဲ့မယ်နော်ကိုဖိုးထိန်ကအမေသားအိုးလိုက်ကြီးစားပြီးတော့မှကိုသိန်းမင်းကပြန်ရောက်သွားပါတယ်မင်းကျင်းနေပြီလားကွာအေးဒါဆိုရင်ဒီစေးတော့ပြီးအိတ်လိုက်ကွာအဲဒီနောက်မှာတော့တံမြန်အင်းချထားတဲ့ဖျောင်းနိုင်ကိုဒေါ်ဘူစုရဲ့လက်ထဲကိုအာနာအနှင်းပြီးတော့ထားလိုက်ပါတယ်ဖျောင်းနိုင်ကိုတဝက်ပဲထုံတော့အကုံမထုံနဲ့တေချာစောင့်ကြည့်တာကြားလားဒေါ်ဘူစုလည်းအကုံကိုထုံပြစ်လိုက်မိပါတယ်ဆရာကြီးဘွားတို့မကောင်းကြံစီတဲ့သူတွေလည်းမိမာခွေးလူဝယ်လူလူနေရပါတယ်တေလူမျိုးပါဖြစ်သွားပြီးတော့ဆရာကြီးဘွားကအညိုထားလာပါတယ်ဒီလိုနဲ့ဦးသိမ်းမြင့်တော်ရလမ်းမှာပဲထမင်းကျိုးတန်းတွေကိုလိုက်ပြီးခြိထားလိုက်ပါတယ်ဖုန်နေမိဆိုတော့မှဆရာဘွားကအကြိုက်တွေးသွားပါလေလူကြီးယောက်ကတမျိုးဆွဲခဲ့လာပြီးတော့ကွယ်လွန်သွားခဲ့တာပါဆရာကြီးဘွားကတော့ကိုမင်းကိုဦးသိမ်းမြင့်ရဲ့တာမန်မသိခဲ့ပါဘူးကိုမင်းကတည်နေတော့ဆရာကြီးနဲ့ပြန်ဆုံပြစ်ခဲ့တာပါလူညာတယောက်ကိုစေးကိုရင်နဲ့တံမြန်ဖျောင်းနိုင်ထွန်လိုက်တာပါဆရာကြီးကိုထိသွားပြီးတော့လာရောက်ချင်းဝါစင်ခေါ်သွားပါလေထပ်ပြီးလို့တော့လေထပ်ပြီးတော့အထိနာသွားပြန်ပါလေဆရာကြီးဘွားလည်းဘာမဟုတ်တဲ့ခြားတဲ့ကိုလက်မြောက်လိုက်ရတာကြောင့်ရှင်းလာပြီးတော့ဆက်လက်ပြီးပညာတက်ဖို့အတွက်ခရီးထွက်သွားတာပါကိုမင်းကတော့ကိုသိန်းမြင့်ရဲ့ဆရာဘာရဲ့တိကြီးရဲ့နောက်ကို၅နှစ်လောက်ပါသွားခဲ့ဘူးပါတယ်တောတောင်ထဲမှာတော့ကျင့်ကြံတာတွေကိုအနီးကလေးလာသင်ယူခဲ့တာပါကိုမင်းရဲ့အစဉ်ကတာမန်ဆရာတွေထက်ကိုပို့ပြီးတော့မြင့်နေပါတယ်ကိုမင်းကိုကြတော့ဖုံးကန်နေအောင်ဆိုပြီးသူသွားတဲ့လမ်းတွေမှာစီခံထားလို့မရပါဘူးကိုမင်းကကျသိန်းကြီးထားပြီးကြိုပြီးတိတာကြောင့်ရှောင်ဝင်းပြီးတော့သွားတတ်ပါတယ်ကိုမင်းရဲ့အိမ်ကအုံခွဲနေတာကိုကြည့်ပြီးတော့ကိုမင်းကတိလိုက်ပါပြီ။မိခင်ကရှော့ဖို့တားတာကြောင့်တတိလျှော့ပြီးကိုမင်းကစေးဖြောင်းနိုင်တံမြန်ထွန်လိုက်ပါရဲ့။ခုနှစ်ရက်ဆက်တိုက်ထွန်ရင်တော့မကောင်းကျင်လာတဲ့သူကဒုက္ခဂိတ်ဆုံးကိုရှောက်သွားနိုင်ပါရဲ့။နှစ်ရက်လောက်ထွန်လိုက်တဲ့အခါမှာတော့မိမကြီးတယောက်ရောက်လာပြီးကိုမင်းတို့သားမီးကိုလာပြီးတော့တောင်းပန်ပါရဲ့။ချစ်လို့ကြည်စားလိုက်တာပါဆရာငယ်လေးရဲ့ဒေါ်ကြီးကိုခွင့်လို့ပါ။ဒေါ်ကြီးလို့တာများတယ်ဗျာ။တောင်းပန်ပါရဲ့နောက်မမရပါဘူးကွယ်ဒေါ်ကြီးပါတာအကုန်ပြန်ရုပ်သွားပါမယ်ဒီတကြိမ်တော့ရှိသေးတော့ဗျာနောက်ဆိုမရဘူးနော်နေပါဦးဗျာ
ကျွန်တော်တို့တာမီကိုဘာလို့အခုလိုလောက်တာလဲမေးမေးလေးငါသမီးစီကအကျွေးတင်တာမရလို့လဲတင်လိုက်တယ်ငါသမီးမျက်ရည်ပေါက်ကြီးငယ်ကြလို့လုံးဖြစ်သွားတာအမေအဲ့လိုလောက်လိုက်တာလားအမေကအကျွေးပေးလာစီခြင်းလို့ပါသူတို့ကတောင်းပန်ပြီးဘယ်ချိန်လောက်မှဆက်မယ်ဆိုရင်လဲပြန်ပေးမလို့ပါကွယ်ခုတော့တခါလေးပြန်ပေးလိုက်တော့မယ်အဲ့ဒါပဲကောင်းပါတယ်အမေရေတူမြစ်တာတူစီတနာပေါ့ဗျာ တနေ့မှာတော့ဆန်လင်းလေးပျောက်ချက်တာကောင်းရခါနေပြန်ပြီးတော့ပေါ်လာပါလေကိုမေမမမဆိပ်ပြောင်းသွားပြီဗျမောင်လက်ဆိုတဲ့ကောင်ကမယူဖြစ်တော့ဘူးကိုမင်းပေးတဲ့နေကဆွနေဗျဒါဆိုမင်းနဲ့ပေါင်းပြီပေါ့ကျွန်တော်နေလဲမပေါင်းပါဘူးဗျပေါင်းမယ်ပေါင်းတော့ယောက်ျားနှစ်ယောက်နဲ့တပြိုင်နက်တည်းပေါင်းလိုက်တယ်ဗျဘသူတွေနဲ့ပေါင်းတာလဲကွာကိုတော်ကြီးကိုတော်လေးမင်းနဲ့ပါနဲ့လက်ထက်လိုက်တ
ခဲ့တဲ့သူတွေတဲ့ယောက်ျားယူလို့မရဘူးကိုရောနှစ်ပါးကတော့ကောက်ထားတာတဲ့ယူရင်ယူတဲ့ယောက်ျားဒုက္ခများပြီးသားမှန်လို့ပြောနေတယ်ဗျာမင်းဟာကလည်းကွာနှက်တွေပါဝင်ပါလာပြီဟုတ်ပါတယ်ဗျာကျွန်တော်ရဲ့မမမော်ကတော့ကျက်တုံနဲ့ပေါင်းပြီးတော့ထောင်းခံရတဲ့ငရုတ်တီဖြစ်နေပါပြီဗျာနှက်ကငွေပဲပေါင်းတာပါကွာပေါင်းစမ်းပါစေတဝင်းမတူစမ်းပါနဲ့မင်းကအတွေ့ပေါင်းရမယ့်ဟာကိုဘယ်တော့မှယောက်ျားယူလို့မရဘူးတဲ့ဗျကဲမင်းရဲ့မမမော်ငါစီခေါ်လာခဲ့ကွာဟာအဲ့လောက်ပိုင်နေမှတော့တခါတည်းခိုးပြီးပြီဗောဗျနှစ်ယောက်သားစကားပြောနေတော့မှပဲနိုင်စိုးကရောက်လာပါလေကိုမင်းမကောင်းတော့ဘူးဗျအချိန်နေတော့မကောင်းတော့ဘူးဟာမင်းရကလည်းအလန့်တကြားနဲ့ဘာဖြစ်လာတာလဲကွာဆရာကြီးဘွားပြန်ရောက်လာပြီဗျမတော်ရသေးတဲ့ရောက်ခမတော်ကြီးပြန်ရောက်လာပြီဗျကဲဆန်းလင်းမင်းရဲ့မမော်ကိစ္စမင်းဘက်ကိုစိတ်ပြီးမင်းဘက်ကိုစိတ်ပြန်လဲလောင်ငါလုပ်ပေးမယ်ကွာနိုင်စိုးမင်းကိစ္စကိုလည်းငါကြည့်လို့ပေးမယ်ဒါနဲ့သူတို့လည်းစမုစာတုပ်တစ်ပွဲကိုမှားလိုက်ပြီးတော့ရင်ွေးချမ်းကိုတောက်ပြီးအကြံထုတ်နေကြပါတယ်ဒီချိန်မှာပဲမင်းကလေးတယောက်ကနေလေခင်ဘက်ကြီးကိုဈေးလာဝဲပါတယ်စပင်ကတင်မားကိုအုပ်နေပြီးတော့နဖူးကလည်းမဟာနဖူးမျက်တောင်မျက်ခုံးတွေကကော့ညွတ်နေပြီးအသားကလည်းညိုစိတ်မီချုံမော်လှပါတယ်ညိုကြောမလေးတယောက်ပါအဲဒီကောင်မလေးကိုမြင်သွားတော့ဆန်းလင်းကဟုတ်ကျွန်တော်တို့ဘေးကတထက်တိုက်လေးကိုဝယ်ပြီးပြောင်းလာတာသူတို့ပဲဗျသူ့ရဲ့ဘေးကလိုင်းကားသုံးစီပိုက်နေဗျကိုမင်းကပြောနေလိုက်ပြီးဘာမှမပြောဘဲနဲ့ကဲမင်းတို့ဒီမှာခဏနေခံအောင်ကွာဈေးထဲကိုကိုမင်းကဝင်လိုက်သွားပါတယ်ကျန်တဲ့နှစ်ယောက်ကတော့ထင်းကြီးမျိုးမျိုးပေးပြီးကြံခဲ့ပါတယ်နိုင်ရီဝက်လောက်ကြာမှတော့မင်းကလေးကဆွဲချင်းနှလုံးစာဈေးဝယ်လာပြီးနောက်ပါကကိုမင်းကလည်းလိုက်လာပါတယ်မင်းကလေးလည်းဈေးထိပ်ကိုရောက်တာနဲ့စိုက်ကားကိုခေါ်လိုက်ပြီးတော့စိုက်ကားပေါ်ကိုတက်ပြီးပြန်သွားပါတယ်ကိုမင်းဘာထူးလဲဗျထူးတာပေါ့ကွာငါသုံးလေးရဲ့အိမ်မက်မှတ်နေတာကွာအိမ်မက်ထဲမှာအဲ့ဒီမင်းကလေးနဲ့ငါနဲ့လက်ပွန်းတတိနေတာကိုမှတ်တာကွာဟာတိုက်ဆိုင်တာပဲဗျာဧကန်နာဖူးစာရှင်နဲ့တူတယ်နော်အဲ့ဒီမင်းကလေးရဲ့နာမည်ကစိမ့်လက်ညိုးတဲ့ညဘက်၃ရောက်တာအိမ်မက်ချင်းရောက်တော့နိုင်စိုးတို့လမ်းထဲကိုရောက်လာပြီးဘာဒန်သေးတွေနဲ့နောက်ကနေပေါက်တာခံလိုက်ရပါတယ်အပေါ်ကိုမောက်ကြည့်တော့ဘာဒန်မင်းလည်းမရှိပါဘူးကိုမင်းကတော့တိလိုက်ပြီမေကျန်တဲ့သူတွေကြောက်မှဆိုးရတယ်ဘာမှဆက်ပြီးမပြောတော့ပါဘူးအချိန်ကာလကည7နာရီခွဲနေပါပြီနိုင်စိုးတို့ရဲ့လမ်းထိပ်ကမှောင်နေပြီးတော့ဘေးဘက်အင်တွေကလည်းအင်ဂျီကကျဲနေပါပြီဟာကိုမင်းကျွန်တော်တို့လမ်းထိပ်ကမအူဘူးကြီးလဲနေပါလားဗျအရွက်တွေရောဒီတိုင်းကြီးပဲမင်းကလည်းကွာတဝက်ကျိုးနေတာပါအကန့်ရဲ့ငါမျက်လုံးတစ်ဖက်ကတော့တေချာမြင်ရတယ်ကဲမင်းတို့နှစ်ကောင်ကလည်းကွာကိုလန်းကိုလျှောက်မင်းတို့လို့ဘာမှမပါဘူးမဟုတ်ဝင်ကြောင်းလမ်းထဲကိုလိုက်ပြီးမပို့တော့ဘူးနော်ဟုတ်ကဲ့ပါဟာကိုမင်းမဟုတ်ဝင်လဲနေတာဘလို့ဖြစ်ပြီးပြန်ထောင်သွားတာလဲဗျဟာဟုတ်တယ်ကိုမင်းမကြိုးတော့ဘူးဗျပြန်ပြီးကောင်းသွားပြီမင်းတို့မျက်လုံးနဲ့အမြင်မှားတာနေပါပါကွာမဟုတ်ဝင်ကဘာမှမဖြစ်ပါဘူးဒါနဲ့သူတို့လည်းမဟုတ်ဝင်ကြော်သွားတာနဲ့နိုင်စိုးကိုထားခဲ့ပြီးတော့ပြန်လှည့်လာလိုက်ပါတယ်အမလေးဗျဘာတန်လေးဟာလမ်းထိပ်ဘက်ကအောက်ကကာကျင်ခေါင်းချင်းဆိုင်ပြီးတက်လိုက်တဲ့အတန်မေးကွာဟိုဘက်ကွေအကွေကပဲဗျာတော်ပြီးကြည့်ရအောင်ဗျာအရေးကြောင့်ရှိလို့ကိုညီသိရင်လေကိုညီရအောင်ပေါ့ကဲဒါဆိုလေမင်းရင်ပြည့်ကြည့်ပေါ့ကွာဒါနဲ့ဆန်းလင်းလေကာလန်ကွေကိုရောက်အောင်ပြေးသွားလိုက်ပါလေကိုမင်းကတော့နောက်ကနေအေးအေးလူလူလိုက်လာပါလေဘာမှလည်းမရှိဘူးကိုမင်းကဩအဝေးကကိုနေနာကားတွေကချိန်ထဲကိုဘိန်းဆောင်ကြတဲ့အတန်နေမှာပေါ့ကွာဟာဟာဘာကြီးတွေလဲဗျာဟာလက်နဲ့ပို့ထုတ်လိုက်လက်နဲ့ပို့ထုတ်လိုက်ဘလုံးတွေကွာအာညဘက်ကြီးကိုဘရုံးနေကလည်းထွက်လာသေးတယ်ကိုမင်းလေးပါးစပ်ကိုလက်သေးစုပ်တင်မိုးလိုက်ပြီးတော့မြေမြင်ကိုဖနှောင်းနဲ့ပေါက်ပြီးနှင်ချလိုက်ပါတယ်ဒ
ဒီခါမှာကောင်းနေကပြုတ်ကျသွားပါတယ်ဆန်လင်းလေခမီးကြီးနဲ့သွားပြီးချစ်ကြည့်လိုက်တော့ဂျီကန်သုံးလေးကောင်ကတောင်ပန်နေတစ်ဖြက်ဖြက်ရိုက်ခတ်ပြီးဆန်လင်းကိုလိုက်လံထိုးစေကြပါတယ်ဒီခါမှာကိုမင်းလေပါဇက်ကနေဂါရာကိုရွတ်လိုက်ပြီးတော့ဂျီကန်တကောင်စီကိုလက်ညှိုးနဲ့ထိုးလိုက်တော့ဂျီကန်တွေကဆက်ပြီးမထိုးတော့ပဲအဝေးစီကိုပြန်ထွက်သွားပါတယ်ဟာကိုမင်းညာကြီးချိန်မတော်ဗျာဒီဂျီကန်တွေပေါ်လာတာမယုံဘူးနော်အိတ်တန်းပေါ်ကပြုတ်ကြတဲ့ဂျီကန်တွေနေမှာပေါ့ကွာဒီလိုနဲ့ကိုမင်းတို့ရဲ့လမ်းထိန်တော်ကိုရောက်လာပါတယ်အဲ့ဒီအချိန်မှာပဲခွေးတွေလေးကောင်လောက်ကမန်ဖီပြီးတော့ထိုးအောင်နေတော့ဆန်လင်းလေကြောက်ခဲကိုယူပြီးပြစ်လိုက်ပြီးမယ်ခွေးကထွက်မပြေးပါဘူးတကယ်ရိုးရိုးခွေးဆိုရင်တော့ခဲကိုကောက်လိုက်တာနဲ့ပြေးပြီးတော့အဝေးရောက်မှပဲလှည့်ပတ်ပြီးဟောင်းမှာပါအခုဒီကောင်တွေကထိုးအောင်လှည့်ပတ်နေပြီးကြောက်ချောင်းချောင်းတို့လုံနေပါတယ်ဒီခါမှာကိုမင်းကကျားလုံးခုံဝင်ကြိုက်ခဲလာတဲ့ခွေးကိုစောင့်ကန်ပြလိုက်ပါတယ်။ဆန်လင်းကထွက်ပြီးတော့နောက်ကနေလိုက်ပြီးဆွဲပါတယ်။ဟဲ့ဆန်လင်းမပြေးနဲ့ကွာဖျားစာရုပ်။ဆန်လင်းလည်းဖျားစာရုပ်ပြီးတော့ပြန်လှည့်ပြီးကန်လိုက်တော့ခွေးကနောက်ကိုဆုပ်သွားပြီးတော့ဆန်လင်းလည်းနီးရွာတုပ်ကိုကန်မိလိုက်တော့ခွေးတွေကနောက်ကိုအပြီးပဲဆုပ်သွားပါတယ်။ဒီခါမှာဆန်လင်းကဒါဆရာကြီးဘွားရဲ့လက်ချက်ပဲဖြစ်ရမယ်ဗျာ။သူအားကောင်းတဲ့အချိန်ပဲထားလိုက်ပါကွာ။မင်းအိမ်ရောက်လာပြီပဲ။ဖျားရှိကိုပြီးတော့မြေတားဖို့အမြဝေးပြီးအိတ်တော့ကြားလာကိုမင်းလေအိမ်ကိုရောက်ထည့်ဒီတယောက်တည်းပဲပြန်လာလိုက်ပါတယ်ရှေ့မှာတော့မိမတယောက်ကသပင်ရှိကြီးကိုဖားလိုက်ချပြီးတော့နောက်ခံမီးရောင်နေတဲ့မှာလှလွန့်လာတဲ့ပုံကခြေထောက်နဲ့မြေကြီးနဲ့တော့ထိပုံမရပါဘူးအနာရောက်လို့ကြည့်လိုက်တော့ဟင်စိတ်လက်ညို့ကြာမြင်ဝင်းကြီးတွေနဲ့ညို့ပြီးတော့ကြာနှခမ်းလေးလေးကြီးနဲ့ပြုံးပြပြီးဆွဲဆောင်နေပါတယ်ဈေးထဲမှာသူမဈေးဝယ်နေတာကိုလိုက်ကြည့်တော့ကသူမကလည်းကိုမင်းကိုတွေ့သွားပါတယ်ဒီလိုညာကြီးချိန်မတော်လာတွေ့ရခြင်းကတော့ထူးဆန်းနေပါတယ်။ရှင်ကျမကိုမသိဘူးလား။ကျမအရှင်ဘဝကရှင့်ရဲ့ချစ်သူလေ။ကျွန်တော်တို့ကချစ်သူတွေ။ဟုတ်တယ်။အရှင်ဘဝကရှင့်နာမည်ကမောင်တော်တိန်ခါတဲ့။ကျမနာမည်ကညာနန်းသူ။ကျမတို့ဟာဘူမိယနယ်ဝင်တွေလေ။သူမကကိုမင်းနဲ့မျက်နှာချင်းဆိုင်ရင်ဆိုင်လိုက်ပါတယ်။သူမရဲ့ကိုဘော်ကစောင်းတော်ကိုပန်းရက်နဲ့တွေကလည်းတင်ပြန်မွေးကြိုင်လို့ပါ။သူမရဲ့ခေါင်းပေါ်မှာလည်းပိုးဆောင်ကြီးလေးတွေကတဖြက်ဖြက်လင်းပါနေပါတယ်ကျွန်တော်အရင်တုန်းကဘွားကိုပြင်ပြင်နိုင်တဲ့ညံမရှိလို့မသိပါဘူးဗျဒါဆိုရင်နှမတော်လေးပြရတာပေါ့လာလီမောင်တော်ဟိုရှိနာမှာလူရှင်းနေအဲ့ဒီတာလန်ကြီးတိုင်းလဲရှောင်ယူပြောကြတာပေါ့မောင်တော်နဲ့နှမတော်တို့တိုက်ထဲမှာအတူရှိကြစဉ်ကမင်းရက်ခတစ်ပါးကနှမတော်ကိုလူစင်တာနဲ့မောင်တော်ကိုပတ်ထုတ်ပြီးနှမတော်လေးကိုအတင်းသိမ့်ပိုက်ခဲ့တယ်လေနှမတော်လေးကအသက်သာအသေးခံခဲ့တယ်မောင်တော်လည်းမင်းရဲ့ခါရဲ့ဆေးမိပြီးမကြခင်မှာဘဝပြောင်းနေဘဝချင်းချပြီးနှစ်ဘဝချာလောက်မတွေ့ခဲ့ကြရဘူးဒီဘဝချာမှာလာဆုံတာတွေ့ချိန်တည်းမှာတွေ့ခွင့်ရခဲ့တာနှမလေးကိုမောင်တော်ဈေးထဲမှာလိုက်ကြည့်တော့ကနှမလေးခေါ်ချင်းလိုက်တာလေဒါပေမဲ့ခေါ်လို့မဖြစ်ဘူးမင်းရဲ့ခါဆိုတာအောက်လန်းဆရာကြီးတယောက်ရဲ့တာအဖြစ်လူပြန်ဝင်စားနေတယ်သူ့ရဲ့ဆက်တွေနဲ့လိုက်ချုံနှောက်ရက်နေတာမောင်တော်ကသူ့ကိုမမြင်ပေမဲ့နှမလေးကမြင်နေရတယ်။ကိုမင်းရဲ့ခေါင်းထဲမှာတော့အတွေးတွေကများသွားပါတယ်။ဈေးထဲမှာအောင်လန်းဆရာကြီးရဲ့သားဒီမြို့မှာထင်ပေါ်တဲ့သူဆိုလို့ OK တယောက်ပဲရှိတာပါ။ OK ကတန်းကားထဲမှာတော့ကဘေးကနေရက်ပြီးကြည့်နေတာသူသတိထားမိခဲ့ပါတယ်။မင်းရခဆိုတာ OK လား။ဟုတ်တယ်မောင်နော်။ तू ကဒီဘဝအထိလိုက်ဖြစ်မဲ့လူရုပ်မှာ။ तू အဖေအားကိုးရသွားမှအမောက်ထောင်ပြီးလိုက်လုံနေတာ။မောင်နော်ကတော့ तू လက်ရှိန်ပုံရတယ်။မောင်တော်ကကုသိုလ်ကောင်းမှုတွေပို့လုပ်ခဲ့လို့ပြီးတော့အတတ်ပညာနဲ့ပတ်သက်တာတွေစုတောင်းကောင်းခဲ့လို့သူ့ထက်တာနေလို့သူမကက်ရဲသေးတာသူ့အဖေအရှိန်နဲ့ဆိုရင်တော့သူ့ကိုနှမလေးတိတ်ချောက်တယ်မောင်တော်မကြောက်ပါနဲ့ကွာဒီကောင်ကစာမဖွဲလောက်ပါဘူးရှမ်းသူ့ကိုအထင်မသေးနဲ့မောင်တော်နှမလေးတို့ပြန်တွေ့ပြီမို့ချစ်သူဘဝနဲ့အထူးပြန်နေကြရအောင်ပါမြန်နန်းသူကကိုမင်းရဲ့လက်ဖင်းကိုကနွယ်ကလျာနဲ့တိုင်ပြီးဖတ်လိုက်ပါတယ်ကိုမင်းလည်းအံ့ဩတွန့်ဆုတ်သွားခြင်းပေမဲ့အာနာရာနဲ့တောက်မီခံနေလိုက်ပါတယ်။ကိုမင်းရဲ့ရင်တွေကခုန်နေပြီးတော့စိတ်တွေကကနာမငြိမ်ဖြစ်လာပါတယ်။ချုံမော်လှပါတဲ့မင်းကလေးကချစ်သူဖြင့်ခွင့်လာပြီးတောင်းဆိုနေတာဘယ်ပူရီတာယောက်ျားကမှညင်းပယ်နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့သူတော်ကောင်းတွေဇန်လျှောခဲ့ရတယ်ဆိုတာဒီမိမတွေကြောက်ပါ။တည်ငါလေးတာယာမိလိုက်ရင်တော့တဘဝလုံးရေစုံမျောမဲ့ဒုက္ခနဲ့ကြုံရမှာပါ။ဒါနဲ့ကိုမင်းကမင်းကလေးရဲ့လက်နှစ်ဖက်ကိုစုပ်ကင်လိုက်ပြီးလက်ကိုခွာဖို့ပြင်လိုက်တော့လူအုပ်စုတစုကရောက်လာပြီးတော့လက်နေတံမီတဝင်းဝင်းနေဟာဟာဟိုမှာဟိုမှာတွေ့ပြီတွေ့ပြီဘေးကဘဲကောင်လေးကွာဟေးအောင်ငါသမီးလက်ကိုလှုပ်လိုက်စမ်း
ကိုမင်းကလက်ကိုလှုပ်လိုက်တော့စိန်လက်ညိုကလည်းလက်ကိုဖြန်ယုတ်သိမ်းလိုက်ပြီးငုံငုံငန်ငန်ကြီးရဲနေပါလေ။ဟေးကောင်မင်းငါသမီးကိုမတော်မရကြံလို့မဟုတ်လား။ဒီကောင်ကိုဖမ်းမိပါဖမ်းမိပါ။ရက်ွက်လူကြီးဦးမောင်လာကကိုမင်းကိုသိပါတယ်။ကိုမင်းရဲ့ဇာတိတက်ကိုလည်းသိပြီးသားပါ။လူငယ်တွေကလည်းအယံမီးတက်တွေပါ။အလုံးကကိုမင်းရဲ့အသည့်တွေပါ။မောင်မင်းဘလို့ဖြစ်ရတာလဲကွာ။ဒီကလေးမလေးကစိတ်ကျမ်းမာရေးချုပ်ရင်းမှုလေးတွေရှိတယ်ကွာ။ညဘက်အိပ်ပျော်ရင်းကနေရောင်ပြီးတော့လမ်းထအလျှောက်တက်တဲ့အချိန်လည်းရှိတယ်ကွာ။ကျွန်တော်ရှင်းပြပါမယ်ဗျာ။ဒါနဲ့ကိုမင်းကအကြောင်းစုံကိုရှင်းပြလိုက်တော့"အိုး၊တမီးကဒီလိုပဲ။ဟိုးဒီဒီလျှောက်ပြောတတ်တယ်။ဇလန်းဆက်ခွက်နဲ့အချိတ်ဆက်မိမိပိပိရိရိပြောတတ်တာ။သူကစာရေးဆရာမလည်းတိတ်ဖြစ်ချင်းနေတာ။သူ့စကားကိုမယုံပါနဲ့"မင်းတို့ချင်းဘာချစ်သူမှမဟုတ်ခင်ဘူးဟုတ်တယ်ဗျကျူသမီးကယောဂတယ်မင်းဘာမဟုတ်တာလှုပ်လိုက်သေးလဲအမှန်ပြောနော်စစ်စေးလို့မှပေါ်လာရင်တော့မင်းသေးပြီဒါမှတ်ကြိုက်တယ်လို့စစ်စေးပါဦးလေးယာကျွန်တော်ဘာမှမလုပ်ရသေးပါဘူးသူ့ခေါ်ရကိုကျွန်တော်ကလိုက်လာမိတာပါတကယ်ဆိုကျွန်တော်သူ့အိမ်ကိုပြန်ပြီးပို့ပေးရမှာပါဟုတ်ပါတယ်ကွယ်မောင်မင်းကအဲ့ဒီလိုလူမဟုတ်ပါဘူးကွယ်အကျင့်စာရိတ်တာကောင်းတဲ့ကလေးပါကျုံမျက်နှာလိုက်ပြီးပြောတယ်လို့မထင်နဲ့နော်ကျုံမှလည်းသမီးရှိပါတယ်ဗျာသမီးရှင်ချင်းကိုချင်းစားပါလေစေယုံရောက်မှပဲဆက်ပြီးရှင်းတာပို့ပြီးကောင်းတာပေါ့ဗျာငါကိုလာဆန်းလို့ဖေးရမလဲကွာဒီကောင်အတော်တက်နေတာဟုတ်လားတွေ့မယ်ကွာတွေ့မယ်မင်းဘလောက်ထိတောင့်ခံနိုင်မလဲတွေ့ရုံပဲဆရာကြီးဘွားဒေါသပုံထားနေတာကိုတားဖြစ်သူအိုကေကကြည့်ပြီးတော့အဖေစောသားစောဗျာကျုပ်လေကောင်မလေးတယောက်ကိုကြိုက်နေပြီဗျကျုပ်ကိုပြရစေးလေးပါလေလှုပ်ပြီးပါဦးငါသားကြိုက်ရင်ရှားရစေမှာပေါ့ကွာအေးလူတိုင်းကိုတော့လိုက်ပြီးမလို့ရဘူးနော်အဖေလှုပ်တက်ပါတယ်ဗျာကျွန်တော်ကောင်မလေးကိုကိုမင်းဆိုတဲ့ကောင်ကမင်းညာကတာပေါ်မှာဘာညာဇလန်းဖြစ်တယ်ဆိုပြီးတော့တရင်ကြားလိုက်တယ်ဗျာကျွန်တော်မခံစားနိုင်ဘူးဗျာဒီကောင်ကိုကျွန်တော်ဆုံးမခြင်းတယ်ဒီကောင်ကအဖေမရှိတော့ကျွန်တော်ကိုလာပြီးတော့ပညာပေးသွားသေးတယ်ဗျာဒီကောင်မြောက်ပြီးလို့နိုင်ဆိုးဆိုတဲ့ကောင်ကလည်းညီမလေးကိုတန်တန်ဆွဲဖြစ်နေတယ်ကျွန်တော်ထင်ထားလို့ဗျာမဟုတ်ရင်အဖေတမီပါသွားတော့ပြီငါသိတယ်ငါသိတယ်ငါအင်ကိုပြန်ရောက်တာနဲ့ငါရဲ့အဆောင်တွေအကြောင်းကြလို့ငါအကုန်တည်ပြီးသွားပြီ။ချိန်ကာလနဲ့အကွက်ချပြီးတော့စစ်စစ်ဆက်ဆက်လုံးမရမှာကွ။အရန်ကရောလှုပ်လို့မရဘူး။ဟဲ့သမီး၊လာစန်းဒီနာကိုငါသမီးကိုဒီကောင်တွေကပညာမိုင်းသိမ်းပြီးခေါ်သွားလို့မရအောင်။စည်းကံဝါကံဆုတ်ထိုးပြီးမယ်။ထိုင်နေ။အဖေရဲ့ဆုတ်ထိုးတာနားရမထိုးချင်ဘူး။မထိုးလို့မရဘူးနော်။ဟုတ်သားပဲရှင်မရဲ့။နင့်ကိုဟိုကောင်တွေကစေးဝါးနဲ့လှုပ်ယူသွားရင်ဘယ်နဲ့လုံးမလဲ။သမီးရောဆုနေပြီ။အဖေခဏလေးထမီးရေဘူးပြေးငဲလာအောင်မေအေးငဲ့ပြီးရင်ပြန်လာခဲ့ရှင်မတယောက်လည်းထမီးရေငဲ့ပြီးတာနဲ့တန်းပြီးတော့လစ်ထွက်သွားပါတယ်နောက်ကျောင်းကိုပြန်ပြီးလှည့်မကြည့်တော့ပါဘူးနိုင်ဆိုးတယောက်ရှင်မကိုခိုးပြီးပြေးသွားတာကိုတော့ကိုမင်းလည်းမသိလိုက်ပါဘူးကြည်ရတာတော့မြစ်တစ်ဖက်ကန်းကိုခိုးပြေးသွားတာလို့ထင်ပါတယ်ထမီးရေသွားငဲ့မယ်ဆိုပြီးတော့အပြင်ကိုလစ်ထွက်သွားတာကွာလက်စားတတ်တော့လင်းတော့လိုက်သွားတာဖြစ်လိမ့်မယ်ရှာကြစမ်းအိုကေမင်းရဲ့ပေါင်းသင်းတွေနဲ့လိုက်ရှာကွာဟိုဘက်ကန်းကိုကူးသွားဒီဘက်ကန်းမှာတော့မရှိတော့ဘူးအိုကေလေသူ့ရဲ့လူတွေကိုအရက်ကုန်းပေါင်းတိုက်ဓမြောင်တွေထိုးပေးလိုက်ပြီးတော့ပဲချိတ်ကိုစင်လုံးငှားလိုက်ပြီးတစ်ဖက်ကန်းကိုကူးသွားပါတယ်ဒီကောင်မနိုင်ဆိုးရဲ့မိဘတွေကကိုမင်းကိုအကူအညီတောင်းလိုက်ပြီးကိုမင်းကလည်းဆန်းလင်းနေစိုင်းနီးနှားချင်းငထွန်းကိုခေါ်လိုက်ပြီးတော့နောက်ကနေလိုက်သွားရပါတယ်လမ်းမှာတော့အိုကေတို့အဖွဲ့နဲ့ဆုံမလို့ဖြစ်တာကြောင့်အသာရှောင်ပြီးနေလိုက်ရပါတယ်မိလူကတော့ကွာနိုင်ဆိုးဆိုတဲ့ကောင်အမုံကြည့်ပြစ်မယ်ပျောက်တော့သူရှာရင်တွေ့ပါဗျာငါတို့ကလည်းဒီကောင်ကိုအသေးလေးလိုချင်နေတာကွာငါတို့ခံနာရတာရာဇဝင်ကြီးပြန်ဆက်ရမယ်ကွာဟဲ့အောင်တွေအရန်ကရောလည်းမလုပ်ကြနိုင်ဘူးကွာငါညီမလေးကိုလည်းထီအောင်မယ်ငါညီမကိုတော့အထီးမခံနိုင်ဘူးကွာမင်းကလည်းကွာအခုမှလာပြီးကိုကိုချစ်ချစ်လုံနေပြန်ပြီမထီပါဘူးကွာအဲ့ဒီခါမှာတော့ထရေမူကျွဲကူပေါ်ဖြစ်လာပါတယ်ဟဲ့အောင်မင်းတို့ကဘာသိလို့လဲကွာငါတို့နှုတ်လုံလာတာဒီနေ့ထိပဲငါဒီနေ့တော့ရှင်မကိုအချိန်မီမမိရင်အပြိုရည်ပြတ်တော့မှာကွငါနဲ့ငါအဖေကရှင်မကိုမွေးလာတာအကြောင်းရှိတယ်ကွသူ့ရဲ့အပြိုရည်ဓမ္မတာဘာညာကိုလိုချင်လို့ကွငါတို့ပညာအဆင့်တက်ဖို့လိုတယ်လေအခုတော့ဒင်းကအပြိုရည်ပြတ်ပြီးတော့ငါတို့တားဖာမရလိုက်ဘူးကွအဲ့ဒါပောက်ကွဲတယ်ကွပောက်ကွဲတယ်ချစ်လို့မဟုတ်ဘူးကွမုန်းလို့မုန်းလို့ဖိုးထွေးရဲ့တင်းမှာတော့နိုင်ဆိုးနဲ့ရှင်မကိုတွေ့လိုက်ရပါတယ်ဖိုးထွေးနဲ့ငထွန်းတို့ကအပြင်မှာကင်းဆောင်ပေးနေတာပါဒီခါမှာကိုမင်းကမင်းတို့ကွာငါတို့ကိုတော့မတိုင်မင်ဘူးတိုင်မင်ခြင်းကိုမရဘူးဗျာရှင်များကကြောက်ပြီးအပြင်ကိုပြေးလာတာဗျကျွန်တော်နဲ့ခွေးမှာသွားပြီးဆုံးတာ
Cina gua cuci orang pelbagai le. Tule tu aja ni am si bule. Eh ane mau tubuh sobi kula lah biar. Eh, ogi tu kalau milyan syarini jare gua. Minu di mabes sobi poni jah. Hoge gua me. Cina miba le gua tapi yang syar malai sure biar. Dia ubi si bule gua. Lucu ni lulu meja bau. Ke, minu di mabes ni jah gua. Kalau mana pihon lulu biro, lulu dah ni pulai me. Pari lulu dia terkali pulai no. Mana aku nak ilah malu, insya kan ini susu awa odan cula bale. Hei orang kami, cula kezan gua, cula kezan. Betul bale si. Ngasih aji buah bego, ni nak pe malai. Ule ye, mati dah malan dah si lagi dah. Pari pun lara le. Ni dah lupa kau ni lah, tu ye kau ngah demi gua kuda le. Ngaruh dengin jah jah bida no, ngah demi gua kuda le ni aku aku lay bobi. Ami, mi dah ni lay, tak kisah dah bawa dah si lay me. Mereka layu bego, kalau doa me. Uli, kau dah gula coba om ya. Macam mana muka? Mereka kau jemasa lalai dia. Nampu ada tengah lekwa. Ho babi, uli ya, uli demi ka jual jauh ni babi. Tu jalu tu lay doa lah ba. Ada miko menunggu ni tu isang piala nang hati lekwa. Menunggu aku demi ni mau zone lepas aci ni dah. Aku mereka naik cuni dah hati le. Menunggu kau miko aku. Sojo sotai pelu cari gua, naale lah. Uli piama lo piya, jenon tau mana mari. Ada mi piama le, lay bobi. Ma piama bu piya. Eh ane ubah le, dah dah cuci jo. Niya oke gu kau bi, engo bahu pialai mari. Uli bahu engo mana? Pahine julo mi jo, engo kebau de poma ha. Uli gu tangcalu cari no. Hei orang kami, main ngajama gu minu balu pada la le gua. Ngaru baga tainu tolu cari no. Minu cengya bawe. Ibu gua, minggu ini masuk ramai, lewat awam orang mienya. Aku ini wenai ni mesti bida mac. Hodeh piya, tiga orang ni jodoh, tingkui macam ikat lo jom awa. Hei orang mien, mien muka orang suatu gua, aku lecaya no, minggu muzu apa bicara belai mien. Piyo dulu gua, naisuye miba ingu tua biyo dekah tahunyan cawari. Enyau larane siaji wale, lengan sabari. Mahudah mahudah dah thalo, pinya bayi mac dan jarane lulu jara siwari. Jadi mana ni le lulu jahbi, luye ni jahra ni le lulu jahra siwa le. Siapa le, tu ni tuhan ni nilai ni ko tungca bo time biro ayong sah ni lay bale. Tika mabe ngai kene pi dua biro, si dega na janggu pialan kesah dua bale. Kode ni nausong si maro, mizi mulu mukhi maro, pasaji hat biro, fengau nani olai dana, tenya wenye dikulunga piansan dua bale. Ime te maro, siaji waye pasaga langu laji pi dua bale. Siaji bahaya besar tegu, kama tadi esuan sih deh makangsua, tadi itu sih deh menzariga, agun subyong biro wenyau lawale. Tengah sang tu sih jine kangale, temen lau mimai lawiro, besar bau naja ma lulu jomi, besar tegu wenyau tawale. Makangsua ini betul lawi suano, tunglu mui jilu nabi, silu ya si nenzuan ini bi tawale. Besar bau ji bian jomiro, si tu mian arin ini jontra lai dana, mizi deh ka pakane luisen tawbi. Mijiye ka kongtua laare, misa gongji siya ba pietwa ge baare. Mijiye daasin tpe da guro, sesekan dwe mawe huamyo saatao pietwa baare. Siya ji baare, kutin nyan sin lumiao dwa raago ima ji mabiro, jatim bujiwe tpian pian taatwa baare. Ima ka lennu lo, aswan saare ka mitang choyi piya gori lo motu ni baare. Misa odan soji lo dole dango olai de khanda maaro, pa wenjen tku long le, dota kao ang loutra dwa baare. Nai suruh lelaki lu tanya, tanya ni ni ti tua ni ni tahi. Pia, hola. Mana ni jaga siaji baru le, tua bi tanya ni le lu pia le pia. Wah mi jangan lu le lu pia nua lah le. Lu le ti dah suai kau ni tahi. Acau macam siapa lah menti bu. Masai na pia, ti jin ni nai suruh mi baru le ti mabo. Ti lu le kau wah mi langjang ye ke cara le. Nai suruh ye mi jaga lo, si cium maya kau ni le pia tua bi mali. Tunggu ni le tua bi yo pia mi macam ni nua bu. Tilo ne duro ga, kumengu ago di jine kunyi dao na cha baare. Taane kumeng le, siya baane tete dwaabi dwisongbo sompya lai baare. Chano daoen yu baare bia, chano giri bhi baare. Siya jie tamigo chano tenge jinga, tamme me meyame me paundin siya baame. Mien bio duro piem la ke yin, kadi pao ke yin, mien ba lo bim le. Xiao jia zi ka gua, bio zan. Siya jiga ba pi si jin lo le. Ga lo da mien ken ya me. Mien ye bin yaari nene dwa zi ya me. Kau gua mana naik siapa? Eh, kiri gua pinai nih soye.
งาตมีกูไม่เห็นแต่ไงจีเนตบ่ดูแม่กว่าก้าวมาวิเศษจีเอจีโน่เบิกกับเบี้ยกว่าแค่ยิ่งเสียจีเลือดจีโน่เข้ามาไหมจีโน่กรีบีบาร์เลยเอ้ใจบีกว่าเมนดีลูเปียวลูโตดีรับบ่ไม่เห็นกองลงอ่ะตุยช่องซีกูมาอ่ะพี่จะเล่าเนี่ยจีเนตไล่ดมลูลาบ้าที่กองนี่กูเฮียจีโน่รู้ลุยจุ้ยส่งยานเนี่ยเต้ามาไหมบ้าเอ้งาสาวนี่แม่กว่ากูไม่เห็นเป็นอะไรหรอกนายสุเย่มีบารีกาข้ากาติดยิ่งสั่นจ้าบาร์เลย ทวีเมนายสุเย่พากินกาเก้ไม่มาจิกลีดวิกาซีเรน่าเนี่ยกูยิ่งรักว่าไม่อะไรหรอกมาพี่เอาดิมูไม่มาไล่เชนเลยนี่แค่งานไล่ตัวแกไม่คลีดวิกูตัวขอบุตรอย่างไม่กว่าแต่เนี่ยนายสุขูเปียงหัววิโรไอมาทากีว่าเลยกระโบยพี่มีลูจีส่งยานเนี่ยตัวไปจังจารอนายสุเย่ไม่เก่งงานไล่เบานายสุเย่พากินเนี่ยไปตัวยาละบ้าอาการเนี่ยสวัสดีมาจีป้ามาลาบาร์ละบ้าเอร่าบาดบอลเลยนายสุเย่เอาเทนดูพากินเชนป้าลาบาร์เลยเสียจีเอ นายสุมีเกเนี่ยดอริกาพี่ชายสุดาราเลยรู้สิเนาะแต่ยามาอาณาเนี่ยจ้าล่ะเนี่ยจูบาร์เลยไม่เป็นไรหรอกแต่ไม่รู้มีบารีรู้พี่เกเลยคู่อากาอพ่อไปบาร์เลยกว่าเพื่อมาเล่นมีงาเสียสูจีเนี่ยบีโน่ต้องไม่มาเลยเสียจีเอ้ยน้องเด็กจริงๆคุยไม่รู้กว่าเขาเก็บบาร์บ้ามิงลาเย่แต่มาเลยมิงลาเย่แต่มาบีโร่เสียจีบ้าก้าอาตมีกูท้าเก้เฮ้ยมันนี่แค่เย่บู อภินันกูจับเดจะไล่ตัวพี่อาศิมันนี่แค่ลูกพี่มั้งล่ะนี่กูแต่ไม่พี่ผู้กำมาอารู้กูอยู่รู้ตัวเลยนี่กูเตะบีชงจีรำหูที่ข้ามากูไม่เอาไปจ้าวไม่มีจ้าวไม่ไล่บาร์เลยนายสุกันเลยทายมีครอบีจ้าวไม่มาเลยที่เด็กขาเล่นอาเปก้าชอบไปเลยอาพี่มีกว่าไม่โน้ตเล่าดาวริมยานี่มีโน่เขาเก็บบาร์บ้าน่าจะกำมามาสิอาบ้าวนายสุรุ่ยมิงลาสังกูรอข้ามามาสิยานี่บี อาจารย์เด็กจะมาไปเองอพยานอะไรด้วยสนิทชนีบ่ายมีกับพี่นี่บีเมย์ติงหัวพงเนจ้ากาลาจันกุกุลีกาโรมุ่งพี่พี่มีนี่ยาบ่ายกูมีจันนรู้เองมีกับสิ่งเลี้ยงว่ากูมีเจ้าหนี้ไม่ได้เดียบ่ากูมีกับลูกอยู่ลาเร่จะชาเจ้าหนี้เลยส่งนี่ราไม่พี่เฮียปกยาบีโรมาพี่เนาะกูมีกับเลยตัวก็เจ้าหนี้รักกูพี่ ไม่เอาเลยไม่เอาไหนมาบุกว่าเขาบาร์เรสูที่ลุงเนี่ยสั่งเลี้ยงหนูเองสิโก้เช่าลาโรสั่งเลี้ยงเนี่ยสกับพี่ไล่บีสิโก้สบีทัลลาบาร์เรชิมาโรไม่มาเดียวบ่เฮ้สิเล่กูไม่เอาขอบีโรตัวเดียวเลยตัวไล่บาร์เรย่าแม่จิมาเดียวเทพี่นี่ราจังสิบูไม่บีตัวมาโก้เอ็มยันปูบีโก้ขอไล่จ้าบ่ตัวมาโก้เล่ไม่จีบีทับยี่ตัวบาร์เรแต่เนี่ยกูไม่เล่นเอากับพี่ไล่บีโรลูกชิ้นยันเนี่ยโก้เช่าลาเขบาร์เร เฮ้ยไม่เป็นไรเลยเชียงยันเต็งยังไปกูตัวอารอสบีโร่เป็นนี่บ่เลยน้องก็ไล่ลีลีปูวิโร่เป็นลีลีบ่ที่ลุงเนี่ยต้องมาจังที่กูชอบดูกูไม่งามอวิโร่ห้องเฮซายนี่บ่เลยไอ้มาไม่คลีกาเลยเสียบีโร่สองนี่บ่เลยฮะไม่ชอบมันตัวนี่เลยกว่าอยากจีเชมันดูทุกข์ใจอยู่ในเมฆกว่าเป็นอะไรไม่งูเป็นไรปูบีไหมกูไม่งามพี่ก้ามาไปตัวมาค่ะเต็งยังไปกูสบีชอบตัวบ่เลยเต็งยังที่จะบอกกันในเซมี เต็งยังที่จะบอกกันในเซมี่เต็งยังนี่กูเตะเดมมันมาจีวันชาตัวละบ่กูไม่เลยที่เล่นเอาตัวบีโร่ไม่เคยที่เอาเดตัวยี่ละกูเอาลูกมาส่งพี่นี่ไปแต่ในตัวเลยเต็งยังนี่กูเส้นเลี้ยงอยู่ยี่โซนเนี่ยเวลาไล่ดอกูไม่ยังไม่รู้เนี่ยมามีกูไม่หนีพี่พงตัวบ่เลยที่สี่ดีก็เรื่องเงี้ยพี่ตัวบีมีเงี้ยพี่ตัวดูพี่ตัวบ่เลยเอากูรู้ยังจ่าเลยก็เรื่องเงี้ยได้ไหมเต็งยังเสียหน้ากูเช่าละบ่เลยคุณน้ากูเว้นตัวเลยไม่คลีก็เส
ကျွန်တော်ကောင်းမလေးကိုကိုမင်းဆိုတဲ့ကောင်ကမမြင်ရပါဘူးမိန်းကလေးကလက်ကိုစံတန်းလိုက်တာနဲ့မိယောင်တွေကပေါ်ထွက်လာပြီးတိုင်လုံးတွေကလည်းမိလင်းလာပါတယ်အုပ်ကူတွေပေါ်မှာလည်းမိလင်းမိပွင့်လေးတွေကတစ်ဖြက်ဖြက်တောက်ခတ်နေပါတယ်မိယောင်တွေမှာတော့မိန်းကလေးကိုကြည့်လိုက်တော့ချုံမောလာတို့တယောက်လေးဖြစ်နေပါတယ်စင်ကြီးမိကြည့်လိုက်တော့မဖေးဝါလိုစိတ်သေးကလိုလိုတည်နေပါတယ်မဖေးဝါကပြုံးမိကြည့
ပခုံးမမလည်းတင်းမုတ်ကြီးတွေထမ်းလို့ပါဒါနဲ့သူကဖျားတရားကိုအာယုံပြုတ်ပြီးပညာဉာဏ်နဲ့ကြည့်လိုက်တော့မဖဲဝါရဲ့လက်ယုံတပည့်နှစ်ယောက်ဖြစ်တဲ့ပေါတူးနဲ့ပေါပြားပါသူတို့တွေကကိုမင်းကိုကြည့်နေကြပြီးတော့ကိုမင်းလည်းရဲနေရကနေလှုပ်လို့မရတော့ပါဘူးဒီခါမှာအကောင်ကြီးနဲ့ကောင်ကရုတ်တရက်အဆွဲနဲ့ပြေးပြီးထိုးပါတယ်ဒီခါမှာတော့လေလျှော့ခံရတဲ့လေဖောင်းရုံတစ်ခုလိုပဲ
တော့ရရင်ညင်းကောင်ကလူပြသွားပြီးအဆွေတွေကြိုးကြသွားပါလေအဆွေအားကိုးတဲ့တရဝါကအဆွေလည်းမရှိရောနောက်ဆုံးနောက်ဆုံးနဲ့အမောင်းနေမှဝင်ရောက်ပြောက်ွယ်သွားပါလေမဖေးဝါကိုဆိုင်မီကြည့်လိုက်ပြီးမျက်တောင်တစ်ချက်ခတ်လိုက်တော့မဖေးဝါကမရှိတော့ပါဘူးကိုမင်းလေခေါင်းထဲမှာအချာချာလဲပြီးတော့မူးဝေးလာပါလေမိမတယောက်ရဲ့ဟာတိုင်ရီမောတန်တွေကကိုမင်းရဲ့ခေါင်းကိုအုတ်ထင်းဆက်လို့ချာချာလဲထွက်သွားစေပါ
က်ကနေတတိပြန်ရလာပါတယ်ရှီတန်ကလည်းတိတ်ဆိတ်သွားပြီးတော့လီဟာနေတဲ့ကိုရောက်သွားတယ်လို့ဖြစ်သွားပါတယ်မြင်နေရတာကဆန်လင်းတို့ရဲ့နှစ်အိမ်ကျော်ကလမ်းတွေလေးထဲပြန်ပြီးရောက်နေတာပါဒါနဲ့သူလည်းအိမ်ကိုမရောက်ရအောင်အမြန်ပြန်ပြီးပြေးလိုက်ပါတယ်ကိုမင်းလည်းရှီသမျှအာရင်တွေနဲ့ကျုံးအောင်ပြီးတော့ရှီသမျှအာရင်တွေနဲ့ကျုံးအောင်လိုက်ပြီးမယ်တရက်ကွက်လုံးကမနှိုးချပါဘူးကိုအိမ်ရှိကိုကိုရောက်တော့မှအုပ်ဖက်နဲ့လေကားပေါ်ကိုပြည့်တက်ပြီးတော့တကားကိုတဒုံလုံးနဲ့တိုင်းတိုင်းထုလိုက်မိပါတယ်အမေအမေဒါကျွန်တော်ကုန်ပြီပါအမေအမေကတကားလာပြီးဖွင့်ပေးပါတယ်ဒါနဲ့အမေရဲ့ရင်ငွေနှဲကိုခေါင်းတို့ဝင်ပြီးဖတ်ထားလိုက်ပါတယ်ဒါပေမဲ့မွေအောင်ကြီးကိုဖက်နေရတယ်လို့ဖြစ်နေပြန်ပါတယ်အမေကအဲ့ရတဲ့ကိုလိုက်ပြီးတိတ်ပေးပါတယ်အရင်တုန်းကဖះရှိကိုပြီးမှအိတ်ခိုင်းတဲ့အမေကအခုတော့ဖះမရှင်ခိုးခိုင်းပါဘူးအမေထသွားပြီးတော့အင်ရှိတကားကိုသွားပြီးပိတ်လိုက်ပါတယ်အမေပြန်ဝင်လာတော့အမေမဟုတ်တော့ပါဘူးဇီရက်ထဲမှာတွေ့ခဲ့တဲ့မဖဲဝါဖြစ်နေပြန်ပါတယ်ဒါနဲ့သူလည်းတရဏဂုံသုံးပေါက်ကိုရှုပ်လိုက်တော့ခေါင်းထဲမှာပွင့်ကနေရှင်ကနေဖြစ်သွားပါတယ်ပူးနေတာတွေပျောက်သွားပြီးတော့ဇီတန်တွေကလည်းတိတ်သွားပါတယ်ကိုမင်းပြန်ရောက်နေတာကလမ်းထဲမှာဖြစ်နေပြီးတော့မိန်းကလေးကိုတွေ့ခဲ့တဲ့နေရာပါဒါနဲ့ခန္ဓာကိုယ်ကိုလှုပ်ကြည့်လို့ရတာနဲ့သူလည်းဝမ်းသာသွားပြီးဖျားစာတွေကိုတောက်လျှောက်ယူပြီးတော့အိမ်ကိုရောက်အောင်ပြန်ပြီးပြေးခဲ့ပါတယ်အခုမှပဲကိုမင်းကယုံကြည်လိုက်ပါတယ်ဒီတစ်ခေါက်တော့အိမ်ကိုတကယ်ပြန်ရောက်သွားတာပါနောက်ထပ်နေရာလောက်ကြာတဲ့ညမှာတော့ကိုမင်းတယောက်ကအိမ်ရှိကကုပြစ်မှာဆရာအဆင့်တက်ဖို့အတွက်တမနာကျင့်စဉ်ကိုပြင်ထူထောင်နေလိုက်ပါတယ်ညတနားကြီးထို့တော့ကိုပြည့်ပေါ်မှာအနံတစ်ခုရလာပါတယ်ကိုမင်းလက်မီမော့ကြည့်လိုက်တော့ညဝဲအင်ကြီးသပင်ဖားရနဲ့ကဘိုကယုံနဲ့ရောက်လာတဲ့မိန်းကလေးမဖဲပါလို့ထင်ပြီးတော့တွန့်သွားပါသေးတယ်တခြားကြည့်လိုက်တော့မှစိမ့်လက်ညိုဖြစ်နေပါတယ်မင်းစိမ့်ဟုတ်ပါတယ်မောင်တော်နှမတော်လေးညာနန်းသူပါမောင်တော်တင်ခါကနေနိုင်လို့ရှောင်နေပြီမေနှမတော်လေးကမနေနိုင်တော့လိုက်ရှာရတာပေါ့မောင်တော်ရေမင်းရောင်ပြီးတော့ထပြီးလမ်းလျှောက်ပြန်ပြီးနဲ့တူတယ်ကွာပြန်တော့လေဒီလိုလျှောက်သွားနေရင်ဒုက္ခရောက်လိမ့်မယ်မပြတ်ဘူးမောင်တော်ကရှောင်ဖင်ရင်ခြေဦးတရာတွားပြစ်လိုက်မှာပဲကဲဒီလိုမလုပ်ပါနဲ့ကွာလာပါမင်းကိုပြန်လိုက်ပို့ပေးမယ်နော်ဘေးကတွေးသွားရင်မကောင်းဘူးကွာမပြတ်ဘူးဆိုမပြတ်ဘူးမောင်တော်နဲ့ချစ်ခိုးဖွဲ့သည်စကားပလီချင်တာရှင်ဟာအိမ်မကငါတယောက်တည်းကွာငါအမေကလည်းဆရာတော်ရဲ့တရားပွဲရှိလို့တရားသွားနာနေတယ်တရားပွဲပြီးရင်လည်းအမျိုးတွေစီမှာပဲအိမ်မကွာအတော့ဘာဖြစ်လဲမသိတော့ဘူးဘောကွာဒီနေရာမှာလားအေးလေအဲ့ဒါဆိုအိမ်ပေါ်မှာသွားပြောကြမယ်လေဟာပို့ဆိုးတာပေါ့နောက်ကလိုက်လို့မိသွားရင်ရှင်းလို့ရမှာမဟုတ်တော့ဘူးမစိမ့်ကားပါနဲ့မောင်တော်ရေနှမတော်လေးကတိုင်တန်းတော့ကလို့မလှလို့လားပြောဆက်မအောင်ဟောမိအောင်တွေ့တယ်ဟာလာလာလာဟိုနားဘန်းချုံခွေနောက်မှာပုံနေအောင်နှစ်ယောက်သားတူတူပုံးတယ်လို့ပုံနေလိုက်ပါတယ်တမီးအောင်တွေကသူတို့အိမ်မက်ကိုထိုးဝေ့သွားပြီးတော့ဒီကောင်အိမ်မလည်းမရှိပါဘူးဒီကောင်မလေးတယောက်တည်းတာပေါ်တက်သွားတာဖြစ်မယ်โอเคဟေးအောင်ငါနာမည်ကိုမခေါ်နဲ့ကွာရက်ခါလို့နာမည်ဝက်ခေါ်ပါစုကွာကောင်မလေးကိုမိရင်တော့ကွာငါတို့အောင်ဒီအောင်သာစားရမှာကွာโอเคနဲ့သူ့ရဲ့လူနှစ်ယောက်လည်းထွက်သွားကြပါရဲ့ကိုမင်းကတော့ရင်မအေးနိုင်တော့ပါဘူးဒီကောင်မလေးကိုလှုပ်ပင်းရင်တော့ဂျုံနဲ့တည်ရပဲပြန်ပြီးရတော့မှာပါမောင်နှောကြားလားရက်ခါကြီးလိုင်းနောက်ရှက်နေတာနှမတော်လေးကိုမဟုတ်တာလောက်တော့မယ်ကြားရင်နှမတော်လေးအိမ်ပေါ်မှာခဏတော့ခတ်ထားမယ်မောင်တော်နှမတော်ရဲ့မိဘတွေကိုတော့ပြီးအကြောင်းကြားလိုက်အောင်မယ်။အိုးဟဲ့ဟဲ့ကွာအဲ့လိုမလုပ်ရဘူးနှမတော်မကြိုက်ဘူးမောင်တော်နဲ့ပဲအတူနေချင်တယ်။ကဲအိမ်ပေါ်တက်ပြီးအိတ်လိုက်နော်မောင်တော်နဲ့စကားတွေတဝါကြီးပြောကြမယ်မကောင်းဘူးလား။ဟေးဒါမှထုံးမောင်တော်ကွာကောင်းနေတက်မယ်။အဲ့ဒါနဲ့အိမ်ပေါ်ကိုခေါ်ပြီးတော့သူ့အမေရဲ့အိတ်ခဲနဲ့ကအိတ်ရကိုဖိမယ်လို့တော့တကားတော့ကခံထားပါရဲ့။ဒါနဲ့ကိုမင်းရဲ့လူပြိုအိတ်ခန်းလေးကိုပဲဆွဲသွင်းလိုက်ပြီးအိယာဘောက်ကိုအသာလဲပြီးတော့အိတ်ခန်းလေးရပါတော့တယ်။မောင်တော်တချင်းဆိုပြနော်။ပန်းမြိုင်လေးယူရီးယားပတ်ပြိုဆိုပြ။အဲ့လားတွေဘယ်ရမလဲ။ဒါနဲ့ကိုမင်းလည်းသူ့ရတဲ့တချင်းတွေကိုချက်ပြီးဆိုပြနေပါတယ်။ဒီလိုနဲ့တချင်းဆက်ပြီးမစုံနိုင်တော့မြန်နန်းသူလို့ခေါ်တဲ့စိန်လက်ညူရဲ့စွစွနွေထွေးမှုတွေကကိုမင်းရဲ့ပါလေတိုင်းမေးစီတွေပေါ်ရောက်သွားပါတယ်။ဟုတ်အဲ့ဒီလိုမလုပ်ပါနဲ့။
Mian ane ma mami kau mai gua, ha? Mian ane tu ka, saya pi leh cari dia jauh kau mai le, jemui dekari pari nyari ka kau ni ma piao biro, kan zamu awam we tu tak sumbi leh ya baru le. Mana mule tiri nama piao ta biro, ayah kau ni nuta mi bare. Ayah ni maro ni awda pi pe biro, tu mi piao ta mi bare. Si leh yo? Ma, mang no no ni wigu. Oh, mau lari ni bapa kau lah. Mangno, nama lari saya ayam mana? Kumani. Kumai kalau cuma kami lama kami, kan ada golong opian kami sami bare. Tane, sekolah luji itu tadi biro jujang pio pio lagi bare. Enam ne tuye mi pihon lalu luji ni tu sumi sekarang tapi pio pio bare. Di luar ne nasi malo, selainnya mi bare ka cuma itu baru tulai ya bare. Nih tane ne kumai kalau mima dia jauh dah bawi. Kumiye mengelawai kalle cenyewe ba, tuwe kuwe mesilu lula jawale, lepuele yabi, senle nyuga, tumalu cinaru shalu nira kuwe senye nira ba. Mengelawu nyamaro, pogiaru melupu kumiya dayawai. Mangno ale, lumuwa yaute akai ma, lupu resiau shalu cinira ba, nautane lasu, mangno yo namaro ba, tainem cenyaro meli. Ba? Mene boma, ale usazong pini yabi gua. Pajang dini be niya malai gua. Biar we sahaja ni bo, tadi cakap bobo juga, ini baby biar dua lah. Ho babi, kau mabi, ini tadi kau be malai ngaku biar sen, ngah dua poh biar apa sih mabi, ngah lu gua mukhoro ma. Lo babi ya lu, satu dah sahaja ni lu, kau ini kau biar kau cari tu, mata malai lu, dua, sen lu lu yang mabu mabau mu, biar deh, tadi cakap bobo kali sen gua say so ni, terus dua, aku terus dua. Kumele, mengelah unya mawai kua pebiro, terus demi ayah bokani sena jawari. Kumi, siapa yang kau piao dua lupa? Hi, hola. Nampi malo, kumi sebenarnya ni romawai naisuga, morgone pilaibi piawari. Mimi ye piawai yang pime gua, tu ne mendera ne melon tauta biro, biadna shani de tine gua, ayi jengu makanan lu terdahna pime gua. Home biar jono gu pugu kena lulu. Mereka kini tuan ini dah habis. Kau nak apa penyewa dah? Mereka memang masih suami senawa biri je. Kena apa penyewa tu ni lo? Mereka temen cakap ini aku cuma cakap hulu. Mereka jenis sekarang ni cuma dua hari. Tak ada memang luna apa gua? Ngapai lagi biar dalam hubau. Memang luna mianu ni gua. Hubau ni biar mesra ni jenoga. Balu biar mianu siapa ni biar? Keh, jenoga mian aku biar jenoga dia biar saya ramu biar. Tupi ayo, siap bibi lah. Mantau aje luku minggu laku lah. Maya ngau lumai ngana boleh. Mimi lupa jauh ngah duka siap dome. Dome mari biar tiga mohon le dome mari. Di lune siap ibu ayah insi go siap do. Ugi ne tawi dua mari. Hea, Maya laye di reno. Biar, ego, doa hea. Ugi, sejeh ma biar. Siapa di go siap ni bila? Siap do bapil lekwa. Mimi le dulu be. Tua, tua, tua. Oge ku naik suka, dah dah tau memari. Oge kali naik suku tu je pilai bari. Memihah ni bina oge. Pemalai sih mih, ngasih ni ni rano luda sih ni ya. Ha, malu bani gua. Sih mih rano sih buka, ngapih kau dua le. Pih kau dua le suraro, ngah le biom dua buka. Naik suku le dua tu bina, le di dong je sedai tu pilai bari. Oge ye mih nama ro, nak kau turu ka sian tua bari. Ha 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 ha. Mereka ni dua bi guang kami, mereka jalan itu kan ini nak bergua, biro mereka di pade, sekarang mesti yang halu tu mian mereka mami lo kiri baby dah, biro mereka mero gua, siapa juga pesan ni lo tarai jago jadi itu tarai barai, kami yang sebenar ledeh ciri, kuda ini guro, kami yang dia ciri cawan itu pecah le belas itu ne, dua bi sunara gu seyu le biro, tuga ya tarai. Kumingu tumye mule siyen thabi bawi. Siyemya gharo khalan lam abe nunan mimi le thaymi chini bawi. Siyawa ga lebe ya dehaunt kusi go khola kheta ba. Nengau naisu le khenya ome. Biro niye yokama. Akuro karo bide ngame lebe kwa. Siyaji bawaye yo bima ro. Aji angeri tachum yuzo mule chata bawi. Biro bima mibu le puta bawi. Siyemya gharo bingo sika tawe. Siyaji bawa sedih tara jauh,
တခြားစိတ်ကတဝက်ဆိုသလိုဖြစ်နေတာပါလူကသာငြိမ်နေပြီမေစိတ်ထဲမှာတော့ရောက်ရက်ခက်ပြာပန်ခက်နေပါလေနမင်းမင်းဖုံးကန်နေနေတဲ့မင်းပါဘာစေးကန်ဝါကန်မှမစွမ်းတော့ဘူးကွာငါ့ကိုပေးထားတဲ့ဂရီဖောက်တယ်ငါသမီးကိုတာမမက်မရမမက်ပေါင်းမယ်ဆိုပြီးငါသမီးစိတ်ဆင်းရဲအောင်လှုပ်တယ်အဲ့ဒါကြောင့်ငါလှုပ်သမျှမင်းခံရမယ်မင်းခံမယ်လို့ဂရီပေးခဲ့တယ်အဲ့ဒါကြောင့်ကဲကွာဆရာကြီးဘွားကစေတဇလူနာကြီးပမာအညိုတေအစွဲတွေနဲ့ပိဿယုတ်ကြီးကိုကိုမင်းချင်နဲ့တက်ဝင်ပြီးတော့အနယ်ထိုးဆိုင်လိုက်ပါလေအာအမေအမလေးဗျာဟေးပါဘာဖြစ်တာလဲထမင်းစားနေအကောင်းသားကြီးကနေဘိုင်ရဲကအောင့်နေဗျာငငယ်တော့ကလီနာပြန်ထပြီနေတူတယ်ဗျာအာဘိုက်ကိုတန်ကြုံနဲ့ထိုးလိုက်တဲ့အချိန်မှာအာနာတယ်မေယာတာဟေးဘေးရင်ကမဆူတို့မအေးကြီးတို့လာကြပါဦးငါသားလေးလေရီလူးပြောင်ထိုးနေလို့ဟဲ့ကိုမင်းတယောက်ရဲ့ခင်ရချက်ကမတက်မတာပါနိုင်စိုးနဲ့ဆန်းလင်းတို့လည်းအပြေးတစ်ပိုင်းနဲ့ရောက်လာပါလေကိုမင်းကတော့ကြမ်းမြင့်ပေါ်မှာငလုံးငပြန်လူလိန်အော်ဟစ်နေပြီးတော့ဖျားစင်ရှင်နာမှာလှိမ့်ရင်းနဲ့ရောက်လာပါလေကိုမင်းရဲ့နားထဲမှာတော့ဆရာရတိရဲ့အတန်ကိုလည်းပြန်ပြီးတော့ကြားရောက်လာပါလေမင်းတေလိမ့်မယ်အတေမခံနဲ့မင်းပညာတွေဖုံးကန်နေလို့စီဖောက်လို့အသုံးပြုလို့မရတော့ဘူးစီကံဝါကံလည်းမစွမ်းတော့ဘူးမင်းအာကိုရမှာဖျားပဲရှိတော့တယ်ခင်ကဝါလို့တဲစုမကပွင့်တော်မူပြီးတဲ့မြတ်စွာဘုရားရှင်တွေရဲ့တကိုးတေသောအာနုဘော်ကိုအာယုံပြုကြတော့ဆေပါတော်တရားတော်မြတ်တွေကိုအာယုံပြုအရိယာရှင်သူမြတ်အပေါင်းတွေရဲ့တကိုးတေသောအာနုဘော်တွေကိုရည်စူးအုပ်ခိုက်ကြတော့လိုက်ရန်တော်နေမိတ်တန်ဂါတာတော်ကြီးကိုလည်းအနတ်အိဘယ်တိတိအိဘယ်ရှိရှိယောဒီမြတ်တို့လက်ဆောင်မှုပြီးကြတော့ဂါတာတော်ကိုပဲအဆက်မပြတ်ရွတ်ပြီးတော့ချစ်တဲ့ပဲရေအဲ့ဒါမင်းရဲ့အသက်ရှင်လမ်းပဲကွဆရာရတိရဲ့အတန်ပျောက်သွားတော့ဂါရတော်မြတ်ကိုအထိပ်ပဲပေါ်လွင်အောင်ရည်ညွှန်းရွတ်ဆိုလိုက်ပါလေအာပူတယ်ဗျာအမလေးဗျာပူတယ်ဗျာအဖေမထနဲ့လीအပေါ်ချက်ခိုးစင်မှာရှင်းနေစီပလေးဟာမဆရာကြီးဘွားရဲ့ပစိုးစားတစ်ဖက်ကမိဘဝေးမှာခြားထားမိလိုက်ပြီးမိဆွဲလောင်ပြီးတော့ဆရာကြီးဘွားကလမ်းခုံပြီးထပါတယ်ချက်ခိုးစင်ပေါ်မှာမိမွေးတို့ကတင်ထားတဲ့ရင်းနှံစီပလင်းကသူရဲ့ကိုပေါ်လောင်းချလိုက်တယ်လို့ဖြစ်သွားပါတယ်။ဆွဲနေတဲ့မိကဆရာကြီးဘွားရဲ့တကူလုံးကိုကြမ်းမြိုက်လောင်းသွားပါတယ်။အာဟုတုကြီးတဲ့သူ့ကိုတော့အာဟုတုကံကြီးကပဲအကျိုးပေးသွားပါတယ်။ရှင်မြကအဝိရေဆိုနေဆရာကြီးဘွားရဲ့ကိုပေါ်ကမိတော့ကိုညှိနှက်ပေးမယ်။မိကတေးမသွားပဲပို့ပြီးတော့တောက်လောင်သွားပါတယ်။ဆရာကြီးဘွားလည်းထွန်းထွန်းလူအော်ဟစ်ထွက်ပြင်းရင်းနဲ့တေးပေါ်ဝါမှာလဲကျသွားပါတယ်။ရှင်မြလည်းအပြင်ကိုကမန်းကန်းထွက်လိုက်ပြီးတော့မီးကတဲကိုပါဆွဲလောင်နေပြီးအဟုန်ကြီးကြီးနဲ့ထပြီးတောက်လောင်လာပါလေ။ဆရာကြီးဘွားကိုတော့ကဲထုတ်လို့မရဘဲနဲ့မီးတကြိုပြီးသားဖြစ်သွားပါလေ။လူမိုက်တို့ရဲ့သွားရလမ်းကိုပြဖြစ်ပြီးလှမ်းသွားရပါပြီ။ဖရာရဲ့တကိုတော်တရားရဲ့တကိုတော်တန်ဃာရဲ့တကိုတော်တို့နဲ့ကိုမင်းရဲ့လေထိုးလေအောင်လေနာယောဂကတတပြောက်ကင်းသွားပါလေ။ဆရာဝန်ရောက်ရှိလာပြီးဆန်းသက်စစ်ဆေးပြီးတော့စီလေပေးသွားပါလေ။တာလီမသေးလို့တော်ပါသေးရဲ့။နေတိုင်းညတိုင်းဖျားရှိခိုးရတဲ့အကျိုးကျေးဇူးတွေကြောင့်တမာဒေဝနှကောင်းနှမျက်တွေကဆောက်ရှောက်ကဲတင်ကြတာပေါ့။ယာထဲမှာရှိတဲ့လေလုံးနေတဲ့သူတွေကမိကိုဝိုင်းဝန်းလာတဲ့ငိမ့်သက်ကြပြီးတော့ရှင်မြကတော့တွေးပြန့်နေပြီးယူနန်းသူတယောက်လိုကြောင်တောင်တောင်ဖြစ်နေပါတယ်။ရှင်ကလာရောက်စစ်ဆေးပြီးတော့ရှင်မြကိုခေါ်ဆောင်သွားပါတယ်။စကန်းကိုရောက်တော့ရှင်မြကလည်းအမှန်တိုင်းပြောပြခဲ့ပါတယ်။ကိုမင်းရဲ့တရင်ကိုကြားတာကြောင့်စိမ့်လက်ညိုတို့မိသားစုကလည်းပြေးလာကြည့်ပါတယ်။ကိုမင်းပြန်နေကောင်းတာကြောင့်စိမ့်လက်ညိုကလည်းအမျက်တော်ပြေးပြီးလင်မယားပြန်ပေါင်းဖြစ်ကြပါတယ်။နိုင်စိုးတယောက်ကလည်းရှင်မြကိုအိမ်ကားပြီးတော့ဆက်လက်ပြီးပေါင်းတင်ခဲ့ပါတယ်။နောက်ထပ်၃လကြာတော့ဆရာကြီးဘွားတည်ဆုံသွားတဲ့အမှုကိုပိတ်လိုက်နိုင်သွားပါတယ်။နိုင်စိုးတို့လင်မယားကမတည့်ပင်နဲ့တကြက်ကြက်ကိုဖြစ်နေပါတယ်။ကျွန်တော်ဘလောက်ပဲအကောင်းပြောပြောအကောင်းလုပ်လို့ရှင်မြကအကောင်းမထင်ဘူးဗျ။ဘူကလန်တိုက်ပြီးရန်လုံနေတာညာပဲအိပ်ပြီးဆိုရင်ကျွန်တော်လေပင်ကိုထညစ်တာ၃လေးကရှိပြီဗျဖြက်ရိုက်ပြီးဘာလုပ်တာလဲလို့မင်းကြည်စားတာတဲ့မင်းညာကတော့ဓာတ်နဲ့ရင်ုံကိုထိုးဆိုင်ဖို့လုပ်နေတာကျွန်တော်လက်နုံပြီးရှောင်းလိုက်လို့ဗျကျွန်တော်ရင်မြကိုဆက်ပေါင်းရမှာကြောက်နေပြီဗျငါလည်းအရင်လောက်အစွမ်းအာဏာမထက်တော့ဘူးကဒါပေမဲ့စစ်ဆေးကြည့်တာလောက်တော့ရပါသေးတယ်ငါအဖေကိုတတ်တဲ့ကငါမချိန်တတ်ဘူးဒင်းကိုပြန်တက်ရမှချိန်နဲ့မယ်နိုင်စိုးဆန်းလင်းနဲ့အနီးပတ်ဝန်းကျင်ကလူတွေကဝိုင်းပြီးတော့ဆွဲထားရပါတယ်။ရှင်မြရဲ့ပုံစံကအမောက်ပြောကပူကတ်နေတယ်လို့
ူစိတ်ကလည်းပျောက်နေပါတယ်။နိုင်စိုးမိမိမကဘူးရီဆက်တွေအပင်းနဲ့အသွင်ခံထားရတယ်ကွ။ဆရာကြီးဘွားရှိတုန်းကလှုပ်သွားခဲ့တာထင်တယ်။အဲ့အရာတွေကိုမဖြတ်တော့မဖြတ်စည်းဘူးဆိုတော့ဒီနေ့မိမိမကကဝေဖြစ်ရင်ဖြစ်မဖြစ်ရင်မိစ္ဆာတို့ဖြစ်တဲ့ဆရာကြီးဘွားလိုမျိုးဖြစ်သွားမှာကွ။ဒါဆိုကျွန်တော်ဘာလို့ရမလဲကိုမင်း။ငါရဲ့ဘာရဲ့တဲ့လို့ဆရာမျိုးပဲအဲ့အရာတွေကိုပြန်ပြီးထုတ်နိုင်မယ်ကွ။ဒါပေမဲ့ဘာရဲ့တဲ့ကတောတော်နဲ့မှာခန္ဓာကြီးလှည့်နေတာဆိုတော့ရှားရလို့လည်းခက်တယ်ကွာ။အေးနောက်ထပ်ဓာရီကိုထုတ်နိုင်တာရွှေရောင်ပြဆရာတော်ကြီးတော့ရှိတယ်ကွ။ဆရာတော်ကြီးကမြင့်တာတက်တက်ပဲပွားများတော့တယ်။ဓာရီကိုတော့မကုတော့ဘူးကွ။ဒါဆိုကျွန်တော်ဘယ်လိုလုပ်ရမလဲဗျာ။သူ့ဘာသာတည်သွားရင်တော့ကိစ္စပြီးကြပါဘောကွာ။သူ့ကိုတက်ပြစ်လို့လည်းမဖြစ်ဘူးကွ။သူ့ကိုကုနိုင်တာကုသိုလ်ကောင်းမှုအမြဲပြုလုပ်တဲ့ဤပဲနေ့စဉ်ဖျားစာရုပ်ဖက်ပူဇော်ရမယ်တရားထိုင်ရမယ်မေတ္တာဘာဝနာပွားမယ်ဆိုရင်တော့သူ့ရဲ့ကိုယ်ရင်းကိုမကောင်းတာတွေကမကတ်နိုင်တော့ဘူးကွာသူအဲ့ဒီလိုလုပ်နိုင်ပါမလားသူ့မှာမူလစိတ်ခံလေးတော့ရှိသေးတယ်ဗျကျွန်တော်စီယုံကြည့်ဦးမယ်ဗျဒါနဲ့နိုင်ဆိုလေတပတ်လောက်နားချသိမ်းသွင်းလိုက်တော့ရင်မြရဲ့စိတ်တွေကလည်းတည်ငြိမ်လာသလိုဖြစ်လာပါရဲ့တ냐မှာတော့ကျွန်မတီလာရှင်ဝစ်ချင်တယ်မပြောရင်၃နှစ်ပြောရင်တသက်လုံးဝင့်မယ်တီလာရှင်ဘွယ်ရဲ့အမိကမအိမ်ဒရေးတဲ့နိုင်စိုးကိုလည်းအတွေ့မခံပဲနဲ့တလားလောက်ကြာမှတော့တရားအလွန်စူးစမ်းအားထုတ်တဲ့တီလာရှင်တစ်ပါးဖြစ်သွားခဲ့ပါတယ်နိုင်စိုးကတော့ကောင်းရမွန်ရာရောက်သွားပြီးဘာသာတရားလုပ်ကိုစောင့်ချလုပ်သွားတဲ့ရှင်များအတွက်လှိုင်လဲဝမ်းသာဖြစ်သွားပါတယ်ချစ်သူလင်မယားဘွားကိုဆုံးရှုံးလိုက်တာကြောင့်တခုလက်ဘွားနဲ့အထီးကျန်နေရတာကိုတော့နိုင်စိုးကဝမ်းနဲ့ပလက်ယူကျုံမရဖြစ်မိပါတယ်ချစ်ကရည်ရင်လေငါလိုအစ်စ်ချလိုက်ပါတော့တငယ်ချင်းရာအဲ့ဒါစိတ်သက်သာတယ်ကွတော်ပါပြီကွတဘူပေါ်နှစ်ဘူးစင်တဘူပေါ်နှစ်ဘူးမစင်မရစေနဲ့ရုပ်ရှင်မင်းသမီးဝင်းမုံရွှေကြီးကိုရမယ်ဆိုရင်ရောမင်းယူအောင်မလားအဲ့ဒါတော့ရွှင်းချက်ပေါ်ကွဝင်းမုံရွှေကြီးကကန်းလန်းလာရင်တော့ငါကညင်းရမှာအားနာပါတယ်ကွာအယူနှစ်ယောက်တိုင်ဖောက်ညီနေတာကိုကြည့်ပြီးတော့ကိုမင်းနဲ့စိမ့်လက်ညို့တို့ကပြုံးမိကြပါတယ်ဝင်းမုံရွှေကြီးကိုရမယ်ဆိုရင်သမောင်းမေးပြီးရှင်လဲယူမှာပဲမဟုတ်လားမယူပါဘူးကွာကိုယူချင်တာကအစွမ်းမြတ်သူစားလို့တလုံးတစ်ခဲကြီးကိုအမေအဲ့ဒါအသက်ကြီးနေပြီကြီးကြီးလေအဓိကကအဓိကပဲဟုတ်ဘာဩဟိုခန္ဓာကိုယ်ကထွားတော့နဘန်းလုံးရင်တိတ်လုံလို့ကောင်းပါလို့အဲ့ဒါကိုအဓိကလို့ပြောတာပါဟိုစိတ်ဆိုးပြီးတော့စိတ်တော့မဖောက်လိုက်နဲ့နော်လက်ကားပြောနေတာဟိုကိုတကယ်ချစ်တာကဟော်ဒီကနမ်းမိမယ်လေမြန်နန်းသူကိုပေါ့သွားပါသူများစိတ်ဆူမှန်းသိလို့အတင်းချော့နေတာကိုမသိဘူးများမှတ်နေသလားသွားရှင်နဲ့တောင်းလာခွဲတယ်အိမ်ကမလာခင်းနဲ့ခွေးနဲ့ရှူးတိုက်လှမနော်လမ်းမှာတွေ့လို့လိုက်ခေါ်ကြည့်ကောင်းခင်ပွင့်ထွက်သွားအောင်ပြစ်လိုက်မယ်ဒါပဲနှမတော်လေနှမတော်လေတေတော်မူပါမောင်တော်ဖျားဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့စာရေးသူအောင်မိတ်သားရေးသားထားတဲ့တင်းချိုင်းတစေဘိဆာကဝေးဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးခဲ့တာပါနောက်နေ့မှလည်းခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ရည်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရီလာတိုးတက်ကြပါစေဗျာ